하나님의 사랑. 대야신도 ဒီအလောက်ကအမှန်ရတာကိုသူကလုပ်တယ်ပြီးတော့
Hiri, Odanda, Sheda, Jauda. Sheda Jauda ga Nyokamu, Duzrai, Loa Ma, Yoa Mahu, Sheda. Sheda ga Ku, Jauda ga Dunya. Ugu Gu, Uye Gondeka, Uye Season Osa, Uye Athe, Uye Yatuna Pandebido. ပြောတဲ့မလုံသိတဲ့အရာနဲ့ပတ်သက်ပြီးရှက်တတ်မယ်ဆိုရင်အဲ့ဒါကဟီလူကြီးဘသူကမယူမဆိုင်တာကဘယူမဆိုင်တာကအနောဒနာအဆိုရင်အမျိုးကိုယူဆိုင်ရင်အောဒနာဘုဘကိုယူဆိုင်ရင်ဟီလူကျွန်တော်တို့မရဘူးဘာလို့လဲဟီလူဩဒါဘာဘီယင်း အာလောဘအာလောဘရဲ့လက္ခဏာကသူကမလိုခြင်းမှုဆွမ်းလန်းမှုမရှိတာအဲတော့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တရားလိုခြင်းလို့မရဘူးဘာကိုဖြစ်ခြင်းနဲ့ညာကိုဖြစ်ခြင်းနဲ့ဘာရရမလို့ညာရပါလို့ဆိုတာလောဘဖြစ်တာလားအာလောဘဖြစ်တာလားလောဘဖြစ်တယ်လောဘဖြစ်တာဒါမဲ့ဆန္ဒနဲ့လောဘတူလားမတူပါဘူးတူဘူးနော်ဆန္ဒရှိကြပါတယ်လူတွေကကုသိုလ်လုပ်တဲ့နေရာမှာဘာကြောင့်လို့ ဒါနလောက်တာမှာကြောက်လို့ဒီအာလောဘစိတ္တိရောင်းနေပါတယ်လူချင်းလောက်တော့တာလားမလူချင်းလောက်တော့တာလားလူချင်းလောက်တာမလူချင်းမှာကုသိုလ်ဒါနစစ်စစ်ဖြစ်တာဒါမျိုးကိုလောက်လိုက်တဲ့ဒါနတို့နဲ့ပတ်သက်တော့စစ်တံဥစဉ်ကပြောပြကြအာလောဘပြီးတော့အာဒေါသအာဒေါသကဘာကိုစားမြူမြင်တာကိုစားမြူဒါကြောင့်မို့ကုသိုလ်လုပ်တဲ့အချိန်မှာ မကောင်းတဲ့စိတ်ဝင်လာတယ်မကျင်တဲ့စိတ်ဖြစ်တယ်ဆိုရင်ကုသိုလ်ဖြစ်မဖြစ်ဖြစ်ဘူးနော်ကျင်တဲ့စိတ်နဲ့မေတ္တာပွားတဲ့စိတ်ရှိနေရင်တော့အဲ့ဒီပုဂ္ဂိုလ်ကကုသိုလ်ဖြစ်နေတယ်။ဘာကြောင့်သိရလဲဆိုရင်မေတ္တာကြောင့်အဲ့ဒါမေတ္တာအာဒေါသပြီးရင်သတ္တရမေဇ္ဇတ္တတ္တရမေဇ္ဇတ္တကဥပေက္ခာပဲ။ရှင်းမြောင်းလဲမမြောက်ဘူး။ဒါပေမဲ့ဥစဉ်တို့ကြတော့ဘာဖြစ်လဲ
จินตตากูสิตะต้อมนันตาขอได้มั้ยล่ะต้อมนันตาก็เป็นမျိုးရှိတယ်ကုသိုလ်တုံနာတာလဲရှိတယ်အာကုသိုလ်လဲရှိတယ်ဒါဆိုရင်ကုသိုလ်ဖြစ်မှန်းမသိအာကုသိုလ်ဖြစ်မှန်းမသိဖြစ်တတ်တယ်မြောက်တာကိုမြောက်တာဟာကုသိုလ်လားအာကုသိုလ်ဒါဆိုရင်စဉ်းစားကြည့်တော့အောင်းစက်ကောင်းတာပဲအာမင်းလို့တာတကယ်ကျူးစားတာပဲကုသိုလ်တိုင်းပါနေတာပဲအဲ့ဒါတော်သေးတာပေါ့မင်းကပါလေးရွာကွာဆိုရင် စင်ပြေးသေးလားပြေးတော့ပါဘာမနာဒါပေမဲ့ဘာပဲပြောပြောမျောလဲမမျောဘူးခြောက်လဲမခြောက်ဘူးအဲ့ဒါကအတ္တရမေဇ္ဇတန်တာပဲကောင်းတယ်ပြောလဲပုံမှန်ပဲမကောင်းပြောလဲပုံမှန်ပဲပြီးတော့ကာယပတ္တိစေတပတ္တိအဲ့ဒီပုံစံတို့ဒီနေ့သွားမှာကနှလုံးသွေးလေးတွေအခုကာယပတ္တိနဲ့ စေတ္တကစိတ်ကာယကကိုလို့မှတ်ထားလိုက်စေတ္တကစိတ်စေတ္တကိုသိရင်ရပါပြီစေတ္တကစိတ်ဆိုရင်ကာယကကိုလည်းဟုတ်တယ်စေတ္တသိက်လည်းဟုတ်တယ်ဒါမဲ့စေတ္တသိက်လို့မှတ်မယ်ဆိုကိုလို့မှတ်ထားတာပုံစံပဲပါတယ်ပတ္တိဆိုငြင်းချမ်းမှုကိုပြောတာအဲ့ပတ္တိကိုကိုကအသုံးချတဲ့နေရာမှာတကယ်တာအသုံးတက်သွားရင်တဲ့ပတ္တိတန်ဘောဇဉ်ဆိုတဲ့စကလုံးတစ်ခုရှိတယ်ဘောဇဉ် ခုနှစ်ပါအဲ့ပတ္တိကနိဗ္ဗာန်ချီပူပိနေစွမ်းရှိတယ်ဗျာအဲ့မှာကိုကအသုံးမတက်ရင်မသိရင်ဘာမှသုံးလို့မရဘူးပတ္တိတံဘောဇဉ်ကိုတကယ်ရှိတယ်ဘောဇဉ်ခုနှစ်ပါဘောဓိပက္ခိယသုံးဆက်ခုနှစ်ပါးထဲမှာပါတဲ့ဘောဇဉ်ခုနှစ်ပါးမှာပတ္တတိတံဘောဇဉ်ဆိုဖြစ်တယ်ဘောဇဉ်ရဲ့နိဗ္ဗာန်ကဘောဓိအင်္ဂဘောဓိဆိုတာကသစ္စာတရားသစ္စာတရားကိုသိဖို့အတွက်အခြေခံအစိမ့်ပိုင်းနေတ
ပုံမှန်ပဲဗောက်သူဒါကြောင့်မို့ကာယပတ္တိစေတပတ္တိဆိုတဲ့အတိုင်းကိုယ်ရောစိတ်ပါငြိမ်းချမ်းနေရတယ်ကုသိုလ်လို့ညဉ့်ညံ့မှုမရှိဘူးဆိုရင်တော့ကုသိုလ်မဖြစ်သေးတာပဲတွေ့ကြည့်ဗောကုသိုလ်လို့တဲ့ညမှာစိတ်ပူတာဘာညာရှိမရှိဒါကြောင့်မို့ပတ္တိရဲ့စัจ္ကျင်ဘက်ကအောင်းဒေသကောကောစားပဲစိတ်တွေပြောင်းလဲနေမယ်စိတ်တွေရှုပ်ထွေးနေမယ်ပြီးတော့
ကိုကိုစားဖြစ်တာကိုရှေ့ရမှာလားမလုပ်တာမားတယ်ဘယ်သူမှမပြေးစားနေဖြစ်ပေါ့လေအဲ့ဒါမျိုးဖြစ်နေတဲ့ပုံစံတရားကုသိုလ်မဖြစ်ဘူးဒါကြောင့်လေကိုရောစိတ်မှာငြင်းချမ်းဖို့မရှိလို့ဒါကြောင့်ကုသိုလ်လုပ်တဲ့နေရာမှာပြန်ပြန်တန်းတန်းမလုပ်ဖို့ပဲဆွေမျိုးတွေမိဘတွေငင်းနေစရာမလိုဘူးရှိနေရင်ရှိတဲ့တိုင်းတူတူလုပ်နိုင်ဖို့မရှိရင်လုပ်ပြီးမှအမြဲပေးဖို့အတိပေးဖို့ အမနာသေးဘူးတချို့ရှိတယ်ဘယ်လိုအေဘောပေါင်းစရော်လဲသုံးသောင်းနဲ့လေကျောင်းရအောင်ရေစဲချတာနေသုံးဖို့စောင်းကြတဲ့ခဏစဉ်ပြေးရအောင်လားလေးရတာနဲ့အမေကြီးကပုံနာကန့်ရတာနဲ့အဲ့လိုတွေပေါ့နော်အဲ့ဆိုရင်သူမလာသေးဘူးစောင်းတဲ့အဖြစ်မျိုးတွေရှိတယ်စောင်းလို့ဥစ္စာတွေပြေးပြောတာမဟုတ်ဘူးဥစ္စာကကုသလုပ်တာလားကုသလုပ်တာတကားတွေလုပ်တာကုသလုပ်တဲ့နေရာဥစ္စာကသွားပေးရတာဒါကြောင့်လုပ်တဲ့လူကဒီ
go plan myo bi twi nin la shi de mla de lo khana saung daw saung sia ma lo go chan khan ne pawwa le ba ma wo ma saung a la so le ma sai ma shi sin ya bu ba jaw so nyen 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 ne pu do go lo nin si ko yo la pawwa le ba sai go pya pya ta ta ne lo pin pe tha le nga lo lo ji tia go ma saung a la ku si lo ma nin lo thong nin tu le lo ji mla lo chu ma pya la shi ya mla ကျုပ်ချက်ခံတာပဲဒီလိုဆေးရုံကြီးခွန်ကွဲတော့ဘာလို့ညာလို့ဆိုတော့ဆေးရုံကလာဆေးတာဒါမှအသက်ကိုပေးလို့လည်းနေရတယ်ခုအဲ့ဒါကျိုးမဖြစ်ရလို့ဘာမျိုးအဲ့ဒါမျိုးရှေ့စရာဘူးတကယ်ကဒါပေမဲ့အတိမတ်ပြည့်တဲ့နေနဲ့တော့ရှေ့ရမှာပေါ့အတိမတ်ပြည့်တာတော့ဟုတ်တယ်ဒါကြောင့်ကုမလာနိုင်ခဲနဲ့ဆိုရင်ကောဒါကြောင့်သူ့ကိုမဖေးဘူးဆိုရင်ကောအဲ့ဒါတွေ့ရတယ်ငါ့ကိုမဖေးလို့
Ala, seita, menyenjian nam, ejen le, wawo, piatan nam. Tak kudo mukisir. Tanya kudo lo dek wawo ni, se menyenjian dia me, kule menyenjian me. Ari ma, menyenjian mudi, kugo mibile piatan lo, se kugo mibile piatan le. Abu leh kadua le, cai ma, aite ya dua ye, kuga ido lo se ka, ha piatan lo ye, jomu ma. Ala le kudo se le. Kudo pisir ya, nyenyen tuan kudo pisir ya. Di dalamnya kudo lupa cima, sehingga nyenyen ni kule ini ya. Tanya orang yang kata dia masih bu, tapi ni lama di sini ka pora. Rau bako kaya kata ni sehingga kata ni. Biro kaya lembuda sehingga lembuda. Atau lain macam kaya sehingga kau bama be. Kata ni lembuda. Lauda sura, pobara tuale. Lauda yang dibaca, pobara tuale dah baca. Nasun kuyo seiba pobara tuale ni le suye kaya lauda seida lauda. Ali ma uzen buku tu lude buku le se time main hari jauh ma. Ara tina meja pula. Tina meja yang sajen baca lauda. Nasun kuyo lude ni ama se lini raro. Saya macam mana, tu mahu tu kuku pilih dia tu soye, ada bobot dia, kuku tu lalu dia lalu, niapa tu? Macam mana soye? Kaya lewda, sedar lewda, mesiru. Kuku tu lalu bobot, yang motor lalu niapa? Cina muda apa le? Lalu dia mahu ni kui dua sijde, ini lah sijde. So waktu dia tu time mesoye, saya kampir. Hehehe, hehehe, kian dia lah jang. Tiada tuan yang mesum seka poba tuan lenila pindah sebulala. Iya juga. Pindah sebulala mana? Alas, eh bobo dia kudu pihaknya mesih bu. Tuah, tanda tiada si dia bobo wa lulu tu ye no. Tanda lah, oh, tuah sekolah wa kudu pihin lulu pihta, kau pihin pih bu. Yang di mu si dia bobo dia apa? Kan lo jom deh, kau deh kan malam macam mana bosu ini, ini tu ya. Tapi buat, ini mana? Esok yang di mu ane di lobe, yang di mu ane buat dia. Tapi apa mesuah? Kau tak mesiu. Lo jom mesiu soal le, mesiu. Minta tangan le soal le, mesiu. Kau kong jadi apa? Tapi kau yosai bannya mesiu mesiu.
Mashiro, Papiro, eh? Kudo, Tua, Loda, Mashiro. Kaya Loda, Seda Loda, O Bango Lemino, Kudo, Pierre Ango, Lone Swan, She, Tua Tina made a century. Tanamo, a gen for Wazale. Kudo Lodema, Tumiamo Leme, Kuman and Musuni Kuni, down there, maybe down the Hobuno. Kaya Loda, Seda Loda, O Jan Pawin, Lone Swan, She. ตัวเนี่ยบอกเนี่ยดูใครทําอยู่ก็พอกูอ่ะเปล่ามาแมเนเจอร์ไม่สมรู้นั่นมาแหละเอ็นชาร์จมาถ้าอ่ะบอกว่าเลยรู้หรอกไม่อยากเลยตัวเราซีนน่ะกั้นแขวนเราแต่ช่วงไอ้หลุมก็พอกูโหนูขอให้ดูขอให้เนี่ยไอ้หนูเนี่ยชื่อเนี่ยกูแทงปองให้หมดไม่ใช่อ่ะอันนั้นกูตัวโดนเนี่ยมาตัวแล้วพอป้าเนี่ยใส่กันยังพอเนี่ยกูแลใส่บ่มาหรอกตัวเปล่าเส้นตัวนี้แหละไม่ได้ไม่ต้องอยู่หรอกไม่อยู่ก็ไม่เอาอ่ะมาแล้วใครเนี่ย ไอ้เมื่อกี้ก็ไม่รู้อะไรกูดูไม่ผิดกูอ่ะกูดูผิดเสียแต่ยังได้ในเวลาตุ้มยาวมันแค่ไหนบอกกูได้เราได้ดาวกองนึงเลยกูดูเราดาวแต่ยังเส้นเจนไปเรื่อยๆกูดูเราแต่เฉยมาที่เนเน่ปูปูเรียวเรียวเวสซ่าปูปูของจ้าบ้านเนี่ยไปยังเราเรียวเวสซ่าแล้วว่าล่ะกูดูไม่ผิดแค่ไหนก็ปูบ้าเสียดนาบัวล่ะดิปูบ้าเสียดนาจ้าหนึ่งก็เราเสียไม่มาเต็มที่ เป็นเช่นนี้เลยคุณจะคุณจะสร้างอะไรก็ได้สร้างงานเนี่ยมวยเดชเช่นงานนี้เราเนี่ยสร้างงานเนี่ยที่เช่นตอนเราเรียนมาดิบางทีพี่พี่เอ๋เราเช่นงานนี้คุณจะรู้ว่ามาปีนี้แต่ไม่รู้มวยมาในกีฬามือชีวิตตุ๊กต้องสร้างอะไรมาล่ะแต่ถ้าไม่ต้องสร้างอะไรเลยคุณต้องสร้างอะไรคุณจะเห็นว่าดิเด็กไม่รู้ว่าปีนี้จะต้องสร้างอะไรหมดทุกอย่างเลยเล่นเล่นเล่นเจ็บว่าเลยงานเล่นงานเจ็บว่าเลยบางทีพี่พี่เลย เนี่ยได้เนี่ยโอ้เนี่ยได้ก็บอกว่าเราต้องรู้ยังไงว่าชอบรู้กูกิจกรรมชีวิตโอ้บ้าเสียดนาแต่เกี่ยวกับว่ามายืดยิ่งต่อแต่ยุ่งเลยเรียนวิชาชีวิตเนาะถ้ายืดยาวไปเลยจะยุ่งไอ้เอ็มอัปราเสียดนาเป็นเสียดเลยไหมที่อุตส่าห์เป็นเสียมาแล้วตัวเนี่ยเสียไม่ดีกูแล้วพี่เราเนี่ยยืดยิ่งต้องชีวิตไม่มาเลยมาเลย กูตัวเราได้เชิงได้ไอ้ที่กูตัวพิจารณาเนี่ยไอ้เดียดูอย่างนั้นมันได้อ่ะแต่ก็ดูอย่างยังไม่รู้กูตัวพิจารณากูตัวพิจารณาอ่ะกูตัวพิจารณาลูกนี่นะมาเสียไม่เดียวแล้วเราเส้นอาจารย์ไม่ได้ใช่ไหมกูตัวเราได้เนี่ยมาลูกมีอาหารพอบีกูยี่ต้องบุกมันก็อัดกูอัดที่มีอาหารเนี่ยลูกสูบีไว้แล้วกูอยู่อัดเดอะไรสักตัวแรกชิจารีบ้านเราพี่ยังไม่รู้สูราบุกอัดที่นี่นะ Kaya, Lehuda, Seda, Lehuda. ลูกอาจจะอารมณ์ตัวตีเนี่ยตีชี้เนี่ยโอ้ชี้วิโดพาร์ลอมันพาร์ลอมันตัวแต่ช่วงเราไม่ตีวิโดเอชเนี่ยก็ปวดเราไม่ตีบ้างเลยถ้าเป็นแม่ลูกอาจจะวิโดพี่ไม่อยากเลี้ยงสุราวิโดตีเนี่ยเราต้องไปอะไรยังเสียมีเลยแต่เพียงเดียวเสียนะไม่ชิวนะแต่เสียดนาต้องเนี่ยนะมองนะเสียดนาพุ่งนี่นะมองเป็นจังหวะมาละปูบ้าเสียดนาปลาเสียดนากูอยากทำจริงเลยเนี่ยที่ใครนะ ไอ้พวกเนี่ยมองท่าเสร็จแล้วพี่ไหนส่วนอันเนี้ยบ้างมองท่าเสร็จแล้วพี่ไหนส่วนอาคองทากะจะดูเลยลูกแค่ไหนลูกแค่ไหนก็เอาเลยตัวเชี่ยวชาญเลยลูกแค่ไหนตัวกูว่าอะกับยาเราจะเชี่ยวชาญเลยลูกก็ไม่รู้จริงหรือไม่ได้เป็นแม่กูว่าสร้างเลยลูกเชี่ยวชาญสวยลูกแค่กูขอไปดูสิใครนะใครนะอ่ะเชี่ยวชาญเดียว ชิมันจองมาว่าเป็นเนี่ยที่ออกมาดูแล้วไม่ใช่ชิมันมาว่าจะว่าแบบนี้ว่าเป็นพ่อละมองหูเลยเนี่ยไปเจอมาสนาจ้าว่าเลยไปตัวเนี่ยมองซะเสร็จนะตัวเองคุณสิรู้ประมาณสองจังหวะแล้วก็ปูบ้าเสร็จนะปูบ้าสนาเจ้าตัวเลยอีกอะมองซะเสร็จนะก็ว่าเช่นเคยเนี่ยมันรู้ป้าเจ้าเลยที่รู้คนละมาชิดที่รู้จะเป็นตัวบินรู้ได้รู้ได้ยี่สิบเอ็ดที่มาพูดถึงว่ารู้มาสิที่นั่นมึงเลย กันให้ได้มาเพื่ออะไรมาเพื่ออะไรอารมณ์ละอารมณ์ละอ่ะอารมณ์ละเข้าไปอารมณ์ละโดนละเข้ามาแต่จะมูกูตัวกูติดใจอย่างที่ติดใจอย่างเราเช่นเดียวส่วนกูเนี่ยเช่นนี้นี่บีเนาะติดชีเดียบกูเลยกูเพื่ออะไรปะเพื่อจะสอบสาวกูเพื่ออะไรมาเนาะเราบุเพื่ออะไรมาเพื่ออะไรมาสอบสาวกูเพื่ออะไรที่ทำอยู่ดูมือสู้คนรู้ยังเลย เอ็มว่าชีเดียอารมณ์แล้วมึงมาชีเดียดูคอยช่วยเลยลาซ่ามาไหมถ้ามันแล้วมึงมาชีเดียดูอารมณ์คอยขันลบ
ကိုယ်စိတ်နူးညံ့တယ်ဆိုတော့ဘာလို့ပြောရလဲ။ရှိတာစိတ်ထဲမှာ။စိတ်ထဲမှာနူးညံ့တဲ့စိတ်ဆိုရှိတာ။ရှိပါ။မရှိဘူး။
ဒါပေမဲ့အဲ့ဒီစိတ်တည်းကနူးညံ့မဲ့စိတ်ကသဘောမနှံတာဖြစ်ဖြစ်ပဲသုံးနာတာတဲ့အစင်းမြင့်တဲ့ပီတိလည်းဖြစ်ကောင်းဖြစ်နေမှာပေါ့ပီတိဆိုမှာစိတ်ဖိတဲ့ဟောပါအစင်းမြင့်ဘူးလားမြင့်ပါဒါကြောင့်မပြောတာဟမ်ဦးစိတ်ကစိတ်တည်းရဲ့သဘာဝနဲ့လက္ခဏာကိုကောင်းကောင်းသိရဖို့ကြိုးစားရင်တဖြစ်ဖြစ်နေတတိယအကောင်းကဇံဟုတ်မခက်ဘူးညံ့တွတ်တယ်ဘူးလည်းမခက်ဘူး အဲ့ဒါမျိုးစင်းတို့ဘုရားလက်ထက်ကသမင်းချင်းရဲ့နာခံဖြစ်တဲ့ဓမ္မကြီးတယောက်ရှိတယ်။သမင်းချက်လာတော့ဘာလို့လာလဲ။သမင်းချက်။အခုဦးစင်းတို့တရားပေါက်ထိုင်နေပါရဲ့။အာမေန်ပါဗျာ။တတိအားနည်းတာကိုတတ္တအားလည်းမရှိ။အိမ်ကလူကြီးလည်းတန်းတာအဲ့ဒါပါလေလောဘကလောဘ။ဘုရား။အထင်ကြီးလို့မကူမလာတော့။ဘုရား။ဘယ်လိုလုပ်တော့ကုသိုလ်ဖြစ်နေမှာလဲ။မလွယ်ဘူး။ အဲ့ဒီတက္ကမကြီးကသူ့အလေးချင်များတာကိုကုသိုလ်လုပ်တိုင်းဒီစိတ္တိကိုအေးပဲခွဲခြမ်းစိတ်ပြန်နေတော့စိတ္တိခွဲခြားနိုင်တာဟာရုပ်လားနာမ်နာမ်နာမ်ပေါ်ရင်ရုပ်မပေါ်ဘူးလားပေါ်ပါတယ်ရုပ်ပေါ်လဲနာမ်ပါတယ်ဒါဆိုရုပ်နဲ့ကွဲနေဦးစင်းဉာဏ်ကဖြစ်ပေါ်ကမခေရင်ဘူးရေတိဖို့လွယ်ရေကျင့်ဖို့ခက်တယ်အဲ့ဒီအကျင့်ဦးစင်းတို့ဖြစ်ဖြစ်ကျင့်သွားရတယ်အဲ့ဒီတက
ခုမျိုးဆိုတော့ရက်သောတာပန်ဖြစ်မှာမဟုတ်ဘူးဒါပေမဲ့ဖြစ်မှာပါဒါဆိုဟာနေတာဘာမှမကြလိုက်ဘူးလေကြာလာမကြာဟာဝန်ရစီဟာသူမင်းကျန်လို့သောတာပန်ဖြစ်တယ်ဆိုတော့တရားမှရှိမှာမဟုတ်ဘူးဝိပဿနာဉာဏ်မှာပေါ်မှာမဟုတ်ဘူးဒုက္ခပေါ်မှာပဲကလုတ်ကပြရတာနဲ့မိကမလာတာနဲ့ပူမာကတော့မိကိုညှိပြီးမှတရားလုပ်ပြီးမှမှွေရတာပေါ့မှွေတဲ့ချိန်မှာလက်ကိုတောင်းတဲ့သွားတဲ့ပုံမှာသူကလက်ကြည့်ရလက်ကငြိမ့်နေတာငြိမ့်ပါတ်သွားတာဟုတ်အမြဲဘူးရုပ်ကိုသွားတွေ့တာရုပ်ကိုသွားတွေ့တဲ့အချိန်မှာစိတ်ကိုပြန်ဖက်နေတော့တတိရှင်ရတယ်တတိယပါရုပ်လာနာအဲ့ဆိုရင်ရုပ်နဲ့နာနှစ်ခုပွဲနေတာတော့တွေ့တော့အဘုဘနာညံပဲရုပ်နာပွဲရင်ညံပဲဇံမဟုတ်ဘူးကံမဟုတ်ဘူးဦးဇင်းတို့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကကံတော်လုပ်နေတော့ညံမပေါ်ဘူးကုသိုလ်လုပ်တဲ့ဆုံးကတ်တယ်ဘာပဲညံဆုံးမနေတာလေဆုံးကတ်တဲ့နေရာကိုဦးဇင်းတို့ကဘာပေါ်မလဲဆိုရင်အလိုကံပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ရုပ်နေနဲ့မြင်လို့ရတယ်ကိုယ်စိတ်ကိုပြန်ခိုင်းတဲ့အချိန်မှာကြည့်လိုက်ကာယမုဒ္ဒတာစေတမုဒ္ဒတာငါရဲ့လောက်ကံပုံမှာနူးညံ့နေတယ်စိတ်ပါနူးညံ့နေလို့သတိထားမိတာနဲ့သတိပေါ်တော့ကာယမုဒ္ဒတာစေတမုဒ္ဒတာဟုတ်ပါဖမ်းလို့မမိဘူးလားမိပါအဲ့ဒါရုပ်လားနာမ်လားနာမ်ပါဒါဆိုရင်ရုပ်ကကံလိုက်တဲ့အရာအလုံးကိုသတိထားမိတဲ့အချိန်မှာရုပ်ကိုရုပ်နဲ့ကံတယ်သိတာကစိတ်အဲ့တော့ရုပ်နဲ့မပေါ်ဘူးလားပေါ်ပါရဲ့အဲ့ဒါဉာဏ်လို့ခေါ်တယ်ဗျာဉာဏ်ကရင်တော့ပေါ်လို့မရဘူးဖမ်းတဲ့အချိန်မှာဘလို့ပေါ်ပေါ်မပေါ်ဘူးအသိမရှိရင်ဉာဏ်ပေါ်ပေါ်အရင်ခရင်းတယ်။ဇန်တော့ပေါ်နေပေါ်ပေါ့။ဇန်အာမဆိုင်နေပြီးနေတယ်။ဉာဏ်ကအာမဆိုင်နေမရဘူး။ပြီးနေရတယ်။အဲတော့ကိုလောက်တာကိုကိုသိမစင်ပြန်။ငါတို့ဘာလောက်တာလဲဆိုတာကိုသိရင်ဖြစ်ပေါ်မှာပဲ။အဲ့ဒါကာယမုဒ္ဒတာစိတ်တာမုဒ္ဒတာကိုရောစိတ်ပါနူးညံ့နေစေရမယ်။အပြောဆိုအလောက်ကိုင်းအကုံတော့အခုဘယ်နဲ့တွဲစီသွားလဲအတွဲကိုပြောတာပါရင်လဲကာယပတ္တိစေတပါရမီကာယလဟုတ္တာစေတလဟုတ္တာကာယမုဒ္ဒတာစေတမုဒ္ဒတာပြီးတော့ကာယကံမြညာတာစေတကံမြညာတာသူကစွမ်းနိုင်တာပြောတာကာယကံမြညာတာစေတကံမြညာတာကုသိုလ်လုပ်တဲ့နေမှာဒီမှာဘာသာပြန်လာတော့ကုသိုလ်အာယုံကိုယူနေစတဲ့သူအေးကောင်းမွန်ခံရခြင်းလို့ပြောတာအဲ့ဒါတော့စာသားအနေနဲ့ရေးထားတာပေါ့ဗျအခါကျအဲ့စာသားကိုရေးထားတာဟာလို့အဓိပ္ပာယ်ပေါ့ချင်မှာပေါ့ကာယကံမြင်တာစိတ်ကံမြင်တာအခုမှစွမ်းနိုင်ရရှိတာပြောတာကုသိုလ်လုပ်ရင်ကုသိုလ်ကိုပြီးအောင်လုပ်နိုင်စွမ်းရှိတာတနည်းအားဖြင့်ပြောဆိုကုသိုလ်စိတ်ပြောင်းမတော့အောင်ထိန်းထားနိုင်စွမ်းရှိတာဟာကာယကံညာတာစိတ်တကံညာတာပဲသူကစွန့်ရကိုအဲ့ဒါဆိုရင်ကုသိုလ်လုပ်တဲ့နေရာမှာကုသိုလ်စိတ်ပြတ်မသွားအောင်ထိန်းထားနိုင်ရင်ဘာကြောင့်
kaya kamnya da seita kamnya da na sa ka nu na lwe ni da ma pyo san mu ni nu nu nyen nyen phi ni da wo pyo ma twa aw phin tha nai swan shi da wo ha kaya kamnya da nu nyen de seit ma na ma paw aw phin na de seit shi da wo ga seita kamnya da tin tan kwe lo me ya wo a di tna ma phi ni da swan nai da wo ba le kamnya da le da ja wo Koga lunyan mu shi on ten ha nan yin kaya kamnya da ko ye sai ku do phit ni de so ra ko ti de lwe a di sai pyo ma paw aw phain tha nai na ku do lo nai da ha sai da kamnya da ba tan tri tha bo ja de ma a ku do win la yin a win ma khan ba ne ku do ko ba phain tha nai yin ba le sai da kamnya da ba ตามนั้นจะแค่ทําอ่ะอ่ะกูไม่ทําอ่ะบายะกูตัวผิดตาเนี่ยอ่ะกูตัวผิดตาเนี่ยตะดีท้าจ๋าบายะส่งกัดไปส่วนเนี่ยตะดีท้าจ๋าตลอดเลยอ่าเนี่ยจ๋าด้วยอ่ะส่งกัดไปส่วนเนี่ยตรุส่งกัดตาโหส่งกัดปิ๊งปิ๊งทวงบีโลเป็นตรุทินน่ะมองซาเสดนาเนี่ยขณะมาปิ๊งเตวกูส่งกัดไปอ่ะเนี่ยยกเอ๊ะส่วนปิ๊งทวงล่ะ ကိုယ်စလုံးလမ်းမှာတွေ့တဲ့လူတယောက်ပေးကလာနဲ့မတူဘူးအိမ်ကိုပင့်ပြီးကျွေးတဲ့ဆရာတော်တမောအကြောင်းကိုသွားကျွေးတဲ့ဆရာတော်ရဲ့ကြီးတဲ့နဲ့ဆိုရင်လူကြီးဒီမှာထိုင်ပြီးစားနေတော့ကာလာသည်မပြီးသေးဘူးအဲ့ဒီချိန်မှာမုံစားစင်နာကတန်းတဲ့ဘောဖင်နာပေးရတယ်ထိန်းထားတဲ့တွေ့ဘာဖြစ်လဲလူတွေကခုစလုံးတွေ့ကုသလောက်ပေါ့လေသူတော့ဆုံးကံပြီးတန်တန်းတန်းနေမှာနေပါနေတာမစ္စယောဟောတူ โอ้พี่สมมุติวงใจกว่าเนี่ยทาไปปี้ๆปี้มาเลยโหจองดีจองตัวเปล่าจ๋าเนาะเปล่าล่ะอะล่ะกัมมัญญะดาอ๋อกูเนี่ยตะติช้าบ่ล่ะกูไม่ติรู้ติล่ะงาบาผิดนี่มั้ยติอ่ะตะติไม่ใช่หรอกเว้ยพี่เนาะกูโลดะลงเนี่ยปัดตะติยอมจิมุอาแน่หรอกเว้ยอะไรไม่ใช่ได้ไม่ใช่กูโลดนี่ได้เนี่ยปัดตะติแล้วกายกันเนี่ยแหละเว้ย လိုအပ်တဲ့ဟာကိုလုတ်ပေးနိုင်စွမ်းရှိရတယ်အဲ့ဒီအလုံးနဲ့ပတ်သက်ပြီးစိတ်ကလည်းပဲအဲ့ဒီပုံမှာထားနိုင်စွမ်းရှိရတယ်အဲ့ဒါပါလေကာယကံမြတ်တာစိတ်ဓာတ်ကံမြတ်တာကုသလုတ္တသိပြင်းစံကောင်းပါလေအသိမရှိဘူးဆိုရင်ဘာဆိုခေါင်းဆောင်ရင်လက်ခံကြည့်နေပြင်းစံလေးကြည့်နေအောင်ပြစားအဲ့လိုပြောနေမှာဆိုအခုလိုတာမှမဟုတ်ဘူးရေတော့လိုလုံးမထားဘူးစိတ်ရတယ်ဆိုတာအဲ့လိုလားစကားပြောဖို့ခ
ตะชาลงน่ะพอรู้จุยออวาเนี่ยลงมาบ่นะติดาเปล่าล่ะอุ้ยนึกไปพูดตะหลอกบ่เนาะถ้าอุ้ยนึกไปได้อ่านมาชาเนี่ยล่ะไอ้เฉยมาบ่พออยู่อ่าทําไมล่ะล่ะเนี่ยอ้าวชิมยาตั่วๆๆๆไอ้เฉยมาอุ้ยนึกลงไม่อยากสาเต็นไอ้เฉยมาอุ้ยนึกว่ากูก็เลยเต็มเปล่าไม่อยากพี่ก็เสร็จลงมาชื่อนี่โหลดิถ้าพยาหมอเสร็จลงชื่อนี่โหลดิเสร็จลงน่ะไม่ชื่อเนี่ยพุ่งยังไม่ชื่อแน่หนูเปล่าล่ะเนี่ยดูดิแต่มาอย่างโ
Lemia mungkin ni, ikhannya mah, sempit deh. Kau mau ramu dia boleh, ada. Kalau mana, amu tu mah mungkin ni boleh. Jaga kau mah, boleh. Papa beli apa ni? Ujian aku mungkin ni dah beli lah. Maha bu, tu ikhannya ya alam, piye mah lu beli? Tapi lu tu mah bingsan aku. Tu lu biye biye lu cina. Apa rasa dengan hati kau tu? Kau bilang. Lupi tu ada champion tu ilai mah, nam tu mana mumbau, tu lah tu apa, kuat tu dah ni. Semua yang semua yang tu dah ni. Tapi enong, terkulong, terlup, terkulong tu dah. Timu timu timu, pasuk kulup dia punya alam jangan sih. Kudo punya nak, kudo punya apa punya. Aka kan ni jalan, sejak kan ni jalan, mesir. Kulup dia belum dapat dia, kuma suanye mesir, suanye mesir ni, perlu ada. Ya, aku tu nak train lo besar, soalnya dia kubu ya. Lain mana kubu lagi jangan. Saya soalnya mana? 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 Tuan soalnya masih kubu. Nama cara apa dia? Mana yang awal? Kau ni luar jangan main. Papa kubu soal dia kubu apa? Lecina biar. Lecina ni apa ni? Soal naik tua dah apa? Nama aku tu nak lecina. Belum lecina belum hendak kubu. Tanah belum kubu dah. Tanah belum kubu dah tu dia. Tapi awak masih kubu. Tanah itu soalnya sih lah. Sih lah. Ayam ni. Tanya aku. Tama,
kudo lau tai pa de se de de sko long taw ma ma pye song de po po de ya bwa ma tin de bo so chin nai ma chin nai ma tu se de de ga ma le taw ba na de bwa ma kaung le kaung me min ma me tin de le se ya da me tu ko tu thain ni tu ri ne tu le tu ri lo ma thain bu tu ku yin lo lu chin lo ma ya ma ni bya na u se lo ma ye lu at da at na le lu chin ya wa ma na ba ye lu at bi ba phi ya me so la မတိကြဘူးဗျာအဲ့ဒီဝန်ထဲမကောင်းတာပဲချွေးနဲ့တွေးနဲ့ရင်ပြီးအချိန်ကုန်ကအေးပြက်ခံပြီးရှားရပြီးစစ်ကိုကုသိုလ်လူကျင်တဲ့စိတ်နဲ့သွားလုပ်တယ်အဲ့မှာလုပ်လိုက်တာချုံးတာနဲ့တူတူဖြစ်သွားသိလားလားဆိုတော့မသိနိုင်ဘူးဗျာတကယ်ဆိုစိတ်မကောင်းဘူးဆိုတော့မှန်းလဲကြောက်တာဦးဇင်းကစားသုံးလို့ပဲလေဒီဥစ္စာကိုဒီလိုရမှာပေါ့မလုပ်ပါနဲ့အတကြည့်တဲ့စိတ်နဲ့ခေါင်းဆောင်လို့ဘို့မသိတ
ase hoju na ku tan na na tan de ya mitta le byu yan mu 6 ku nam de cha so le da ku so ma kaung ma taung ma da a me na ai ni ya ku taung ko sa mi bi ko lu ye nya yin ne ku yin ma a she kwa da la so la au ma pa la ma na ai chi mo so le byu ma nya mo na ku chi ma lu so le byu lo lat lat ne ye ye yin byo le naw san pyin bo sin na ji song kat te ta na yin ma law ma ကိုယ်နဲ့စိတ်ကိုထိမိမနေနိုင်တဲ့ပုံစံတရားဘဝတစ်ခုလုံးကံလာသူ့ထိမိမှာဖြစ်နေမှာဖြစ်နေတာတမန်ရဲ့တော့မှထိနေတဲ့ပုံစံတရားသူ့ဘဝတစ်ခုထိမိလို့ဆိုတာမဖြစ်နိုင်ဘူးလေစဉ်းစားနေအမြော်နေနေဒါမဲ့ကိုယ်မျောနေချက်ကအရင်ကြီးမှမလားဘာဖြစ်ရမလဲညာဖြစ်မဖြစ်မဖြစ်တာဖြစ်ဘလို့မဖြစ်ဘူးအဲ့ဒီစန္ဒရှိတဲ့အချိန်မှာကံရှိရင်ပေါ်လေးရှိပါတယ်ဒါမဲ့စန္ဒကဘလောက်ပဲရှိရှိကံကမရှိဘူးလို့ဘလို့တော့ပေါ်မှာလေမရနိုင်ဘူးအဲ့ဒါဆိုတော့ကောင်းသိခြင်းပါလေ။အဲ့ဒါဆွမ်းနိုင်တာဟာကာယကံမြတာစေတကံမြတာပဲ။ဒါကြောင့်မနိုင်တဲ့အလှူကိုမလှူပါနဲ့။နိုင်တဲ့လူပဲလှူပါ။နိုင်တော့ပဲလှူပါ။မနိုင်တဲ့ဝန်ထမ်းရင်ပြဿနာလိုက်တက်တတ်ပါလေ။ပြီးတော့နောက်ထပ်ကာယပကောမြတာစေတပကောမြတာ။ဒါကဒီမှာရေးထားတာစေတသိက်ရာကုသိုလ်မှုမှာလေလာနိုင်ခြင်းတော့အဲ့ဒါကအစိတ်ကျမ်းမှာကိုကျမ်းမာတာကိုပြောတာဘယ်ဟာမစိုးလုတ်တဲ့ချိန်မှာနောက်မစုပ်ဘဲနဲ့လုတ်နိုင်တာဟာကာယပါဘုညတာစိတ်တာပါဘုညတာရှားသေးလို့သူပြင်းဆိုင်ဘာပြဒနာသူပြင်းဆိုင်ကုသိုလ်လုံးမဲ့လို့မှန်ထားရင်ကျမ်းမာရေးတွေပါလေသူပြင်းဆိုင်လုတ်ကိုလုတ်တာကာယပါဘုညတာကကျမ်းမာတာပြောတာကာယပါဘုညတာစေစေတာဘုညတာကိုရောစိတ်ပါကျမ်းမာတာကိုပြောတာလူတယောက်ကျမ်းမာရင်ဘာမှဆိုလို့လို့မရဘူး။သွားမယ်ဆိုရင်မရဘူးလား။မကျမ်းမာတဲ့လူနဲ့ကျမ်းမာတဲ့လူတခြားစီကျမ်းမာလူကစားခြင်းဟာစားလုပ်ခြင်းဟာလုပ်အကုန်လုံးဖြစ်တယ်ဒီတိုင်းပဲကိုသူစိတ်နဲ့ကျမ်းမာနေတဲ့ပုဂ္ဂိုလ်တရားအကုသူစိတ်ဝင်နေဆိုတာမရှိဘူးကိုသူကိုဖြစ်အောင်ကိုလုပ်တယ်အဲ့ဒါနဲ့ပတ်သက်ပြီးဦးဇင်းတို့သာကန်ကိုရှိတယ်မန္လိကမနိကမယောရှိခုပါတယ်ပဒနေဒီကောတလာမင်းကြီးရဲ့မိဖုရားလည်းမန္နိကလည်းဗန္ဒူလာစစ်သူကြီးရဲ့မိမလည်းမန္နိကပဲပဒနေဒီကောတလာမင်းကြီးရဲ့မနိကပြောတာမဟုတ်ဘူးဗန္ဒူလာစစ်သူကြီးရဲ့မိမမန္နိကကိုပြောတာအဲ့ဒီမန္နိကမှာသူကအစားတော့အမြုံလို့ထင်ရတာပေါ့နော်သူယောက်ျားယူတာကြာချိန်ကြာကြီးပဲကလစ်တရားမှမမွေဘူးနောက်ဆုံးအိမ်ပေါ်နေတင်ချခံရတာမင်းလိုအမျိုးမှငါအိမ်မှာမနေနဲ့အိမ်မှာဟောဘာပဲပြောလဲဆိုတော့သူကအောက်ထိမှနေရအောင်ဖျောက်နေပူတာဖျောက်နေပူနေဖျောက်ပြန်ထွက်လိုက်တယ်မင်းမိဘအပြန်ပြန်တို့မင်းအိမ်လည်းပြန်သွားအဲ့နဲ့သူပြန်တော့ဘန်ဒူလာအောက်ဝင်တာမင်းဘာလုပ်လဲဟာဖျောက်ပြန်ထွက်လိုက်တာလေဟာဖျောက်ပြန်ထွက်လိုက်ဆိုတော့ဟောမှာလဲဆိုတော့အဲ့လိုနေတာ16ကြိမ်ပူတာတခါမွေးနှစ်ယောက်16ကြိမ်ဆိုတော့ဒီကြမွေးဆိုနေတော့ဟာမွေးပြန်တော့လဲ16ကျင်မွေးတော့ဘယ်ညောက်လဲ30ပါဘာကြီးပဲ30နဲ့2ယောက်မိမပါဘူးမိမတရားမပါဘူးတော်တော်အာဇာနည်မိမပဲအာဇာဒီဘမနိုင်ငံအာဇာနည်မိမပြောတာပေါ့နော်ဟုတ်လားမလားအဲ့မှာစ
สิงห์อาทิตย์ตาต้องเส้นเนี่ยไอ้ตาတွေကတာမှန်ပို့ပို့ပို့ไอ้ตาတရားတရားမှာလူစွမ်းတော့1000တစ်ဆောင်ရှိတယ်အဲ့ဆိုတော့ 阿媽個救龍個救渣你的幫我進嘛,都你的僕個阿曼對沒借的。對了的。啊,個錢你不沒的,都阿曼借的。阿曼借到,拉薩的僕個票。對啊。這樣子去寫的,這樣子去拉薩了,阿曼,反正是你個都要票的,你都沒有說阿曼,變色了。阿曼對的,兄弟僕個阿曼,奶奶僕個阿媽,阿呢 အမှန်ကနန်းနန်းပြန်ပြေးတယ်တော့အဲ့မှာတာလူခေါ်မှန်ကြာတော့အဲ့နကုတ်လာမီးကတော့ကြာလို့သူ့ကိုစစ်သူကြီးရာထူးရယ်တရားသူကြီးရာထူးရယ်တစ်ခုပေးထားလိုက်တာအဲ့ဒါအဲ့ဒီရှင်အစားကသူကြာလို့မြေကုန်တယ်လို့တော့ဒါမဲ့လမ်းစားတော့ဖြစ်တယ်လူတွေကအပြစ်ပြောတယ်ဘာလို့စစ်သူကြီးရာသာ 都在也不能在那点变下来，那偏偏在把队伍偏下来，这种事，俺说了，表达娘来了，国家面交的，交了嘛的，老简单，老简单，东西呢，东西，发了东西，那要配个的要钢片看的呀，哎，钢片再看的立马呢，都落一马上就的呢，现在的包装呢？ 新毛呢，八万银行哪样都送给了你。送么？赶紧领下来，明天俺就得吧。新毛呢？新毛呢？把这单发到那里，新毛也交接，到那里都要阿龙红片打开下把米。给你说，哎嫂，等下来。新毛也开上来不？阿龙，别么看，龙呢？俺那新毛也干不？ ສົງກາບີທົ້ງແຊນຍາຊູເບັກກັນລາວອ້າຍມາຕົວວ່າສະມັນລູກັນລູໂຕອ້າຍມາລົ້ມເລີຍແຕ່ກູຕຽວວ່າມັນລູອູຊູລາອ້າຍມາຄລົກໄດ້ເລີຍພາດຽວແລ້ວກະຕິຖ້າບໍຊິນາຍບໍດາຕິບີແດກູຕະລົດແດໄຈມາກະຕິຖ້າມາເອັນແນ່ອ້າຍມາມາຊາເຮັດເຖົ້າຍາມັນແນ່ສໍສໍຊີຊີແບບຍໍຍໍຈາອະປາວິນກະລີ 30年那样，钢片再看的时候，人笑了嘛，天！哎，当当嘛，第二色的切，当当都糊的，电话都屋里叫的，被电话打没下的，就那没有变声那句。30年要么表呢，哎呀，要讲你个讲，发表没？我是问话了嘛，后面都嘛呗。啊，现在有什么干涉？啊，干呀，八个，两个。 စိတ်ဓာတ်အကုန်ရတာမရှိတယ်ကိုလုတ်တဲ့လုံးနဲ့ပတ်သက်စိတ်ကျမ်းမှာမရှိတော့ပါဘူးပူရွှေတတိရွှေလုံးပဲကြည့်လိုက်ဒီလိုမှပြောမှာပါလေရအရင်မဟုတ်ဘူးယူယူကိုထူးစဉ်စစ်စစ်စိတ်ကိုဆွဲလို့ထားရင်ရတာကြည့်ပါပဲသူနောက်မှမဟုတ်ပါဘူးသူဘာလုပ်နေတာလဲကိုတို့လုပ်နေတာကိုတို့ကိုတို့လုပ်တဲ့ဆိုတော့သိရင်လုံးဝကျမ်းမှာမဝင်ခံဘူးအဲ့ဒါကဆွမ်းနေတာပါလေကာယ ကံမညာတာစိတ်ဓာတ်ကံမညာတာကျမ်းမှာတန်ဆောမီလောက်ကိုလုံးမဲ့ဆိုတဲ့စိတ်ကကာယပါဝဉ္ညာတာစိတ်ဓာတ်ပါဝဉ္ညာတာဒါစဉ်းစားထားကြကြိုးပွားရင်ထားကြတယ်ရှိုးဆိုရင်အဲ့မှာဘာဖြစ်လို့ရွှေ့ရတာမျိုးညာဖြစ်လို့ရွှေ့ရတာမျိုးမလုံနဲ့အရင်ကပိုးပါးစိတ်နာဖြစ်တယ်မုံစားစိတ်နာဖြစ်တာဒီမှာပြတ်သွားဘယ်လိုလုပ်ကြုံမိမှာမပေးနိုင်ဘူးလေလောက်တာပေါ်မှာလည်းဘယ်လိုလုပ်ကြုံမိမ
ကောင်းပါဘူးကောင်းပါဘူးကောင်းပါဘူးကိုစိတ်ချမ်းသာရေးကောင်းပါမယ်စိတ်ကြည်ပါဦးဇင်းတို့စေအောင်သွားပြီးစေမအောင်မဟုတ်ဘူးသူရဲ့စိတ်စားစေအောင်သွားမှာမဟုတ်ဘူးဦးဇင်းတို့ဦးတွင်းစဉ်အားလုံးကစိတ်စားဖြစ်နေတဲ့လူတွေကြီးပဲဒါကြောင့်အယူအယူချင်းတွေးတော့ဟန်ကိုကြားလို့အကောင်းဝင်နဲ့သွားပြောရခြင်းမှာမှမပြောရင်အကောင်းကိုပါပြောလေအရက်တွေကိုအယူလို့ပြောတယ်ဒီတိုင်းပဲဦးဇင်းတို့ကလက်ချင်းပေး
ကျက်စရာအကြောင်းရှိမရှိဘူးဒါမှမဟုတ်ဆိုတော့ဘလောက်များခဲ့တယ်တကယ်မင်းကုသိုလ်လုပ်တာဟောလာကုဘမယ်ပြောထားတာပါမှာတကယ်ချင်းရေကိစ္စပေါ်လို့ဆိုပြီးတော့ဖြတ်သွားတာမရှိဘူးလားရှိပါဘူးကိုရဲ့စိတ်ကြမ်းမှာကိုပြန်စစ်ကြည့်ရအကြမ်းမှာမကောင်းဘူးအဲ့ဒီကြမ်းမှာမကောင်းတဲ့ပုံပေါ်ပြတန်တရာဘူးဘာမှာဘာလို့များဘူးတန်တရာမတို့ခေါင်းနဲ့လည်းသွားမှာပဲအဲ့ဒီတတိထားရပါမအားဘူးဆိုတာမရ
ตาบะเนี่ยอะไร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 เนี่
ညာရွှေဘာဖြစ်လို့လဲစိတ်ကျမ်းပါရေမကောင်းဘူးစိတ်ကျမ်းပါမကောင်းဘူးဆိုရင်အဲ့ပုံပေါ်တရားပုတ္တဝုချောက်ချောက်လုံးနေစွမ်းမရှိဘူးပြပူရွှေမယ်ဒီရွှေမယ်အာရှင်များရေဒါရှင်များတို့ပြောလို့တကယ်ချင်းဆိုမဲ့ဒီလိုပဲငင်းလို့ငါဘာမှမဖြစ်ဘူးအလိုနဲ့အလိုကအာလောဘအဲ့အာလောဘဝင်ဖြစ်တာကလောဘဒါပေမဲ့ဘာဝင်ဖြစ်တာလဲ တော့မှာရွေးတယ်။တော့မှာရွေးတယ်ဟုတ်မှန်တယ်။ဒါကြောင့်ဥစ္စာတော့သန္တရာပြဿနာလည်းခြင်းမှာကာမစိတ်ရောပြဿနာတော့ကာမအလိုကိုပဲလိုက်တတ်တာလူရဲ့စဘာဝ။ဒါကြောင့်ကိုယ်ကဖိတ်တဲ့ချိန်မှာသူမလာနိုင်ခဲ့ရင်နားလဲပြေဖို့ပဲ။သူကဖိတ်တဲ့ချိန်မှာကိုယ်ကသွားနိုင်အောင်ကြိုးစားတာကိုလို့။သူမလာတာကိုနားလဲပြရမှာကိုလို့။နင်းလူကြတော့ငါလာတယ်ငါလူကြတော့နင်းမလာဘူးမလောက်နဲ့။ သူ့ကိုရွေးသူတာသူများကလည်းဒါကြောင့်စေတနာနဲ့ပြည့်စည်နေတဲ့စက်ကျမ်းမှာရေကောင်းပါစေပြီးတော့လုပ်တဲ့နေရာမှာစွမ်းဆောင်မှုရှိနေပါစေအဲ့ဒါမျိုးမှမရှိဘူးသူတို့တော်တော်လေးကံကောင်းတာပေါ့ပြီးတော့ကိုလုပ်တဲ့ကုသိုလ်ကလည်းအာမကောင်းဘူးတကယ်တကယ်အာကောင်းစေမဲ့ကုသိုလ်ပဲကိုမရောက်သေးဘူးနော်အခြေခံမှတောင်းအောင်ဆိုတော့ပြိုလဲနေရမှာလားဒါအခြေခံရှိသေးတာ တော့ဘာနာဒါနာစတဲ့ဒေစပေါ်လုံးအဲ့စပေါ်လုံးကတတိလေးခွေးကိုမုတ်ကျွေးတဲ့ချိန်မှာလည်းအဲ့စပေါ်လုံးကပါနေတယ်။အပါမှန်လဲမသိပါဘူး။မသိတော့ဘူးရပါ။တတိမရှိရင်ကုသိုလ်ပေါ်ဖို့ဆိုတာဘယ်လိုလဲ။အဲ့တော့ရမယ်နော်။ကာယပါဘုံညာနာစေတပါဘုံညာနာ။ဘယ်လိုရှိပါလဲ။ဆက်ခဏ။နောင်လေ။အတွေ့အကြုံတာတွေ့။အတွေ့အကြုံတွေ့လဲ။ဘာလဲ။ ဘာပဲသင်တဲ့တကယ်လို့ပြောပြဆိုတာမယုံရှိပါနဲ့။ဒါကြောင့်စိတ်86ကိုသမုတ္တရာ27စေတသိက်50နှင်းကိုမှုနေအောင်လုပ်ထားလိုက်ပါ။အဲ့ဒါနံအကြောင်းပဲ။နံအကြောင်းကိုနားလည်သွားတဲ့ပုဂ္ဂိုလ်တရားသန္တရာကလောချင်တဲ့ဆိုရင်လုပ်ဘူးပါလိမ့်မယ်။ဒါဆိုရင်သန္တရာမှာလုံမြောက်တဲ့နိလန်းကိုသင်ကြားမှုပုရိယနဲ့ပြည့်လိုက်တာ။လေ့ကျင့်မှုပฏิบัติကပို့ပေါ်မှာပဲမြူတည်တယ်။ဒါဆိုရင်လေ့ကျင့်
ကောင်းအောင်တတိနဲ့ဆောင်းသွားဖို့ဦးဇင်းတို့လုပ်ပြီးပို့ရကျန်တဲ့အချင်းနဲ့ပတ်သက်ဦးဇင်းတို့ဘာမှမလုပ်ပြီးတော့မရဘူးကိုယ်တိုင်ကျင်ရမယ်ဒါကြောင့်ကိုယ့်ရဲ့စိတ်ကျန်းမာရေးတဲ့ကောင်းရမယ်ကိုယ့်ရဲ့စိတ်ကဆွမ်းဆောင်နိုင်မှုရှိရမယ်ကိုယ့်ရဲ့စိတ်ကနူးညံ့မှုရှိရမယ်ပေါ်ပါမှုရှိရမယ်ငြိမ်အေးမှုရှိရမယ်ပြီးတော့ကာယုဇုကနာစေတုဇုကနာ กายอุซุกะนะอุซุซะตุซุซะอุซุซะเปียงแมมันกันดาโกပြောတာกายะกาโกစိတ်ဓာတ်ဟာစိတ်
Kuyo Seba Choma Manganabu Kayu Zugada Seju Zugada Kudu Lodeniyama Kuku Dani Thibi Lode Kudu Be Pipsi Kuzu Choma Manganabu is such a mala Mayane Patiello Do we go in a Mayanyanane? Hold on, good Mayan to no Mayane Patiya, so it's around the Kua Uzu Choma Manganabu is such a mala Maya Surara, who my she that ego, Hong Taraha, Maya. Who looked at that a chin to ego, Hong Tara, to Yamadima, and a Maya way. Aribobo, they are come not mechanism, my pin and a bullet, bit of Thartia Surara. Who ma, Mashi Dabo, Topo, Joaraha, Thartia. Maya, a she go. โคเนตาติยะก็ไม่ใช่ดาวโคเนกูรู้เนี่ยมันไม่ใช่ดาวเลยเว้ยรู้เนี่ยตะโลรู้เนี่ยเปล่าดาမျိုးกูไม่รู้แค่ดาวโคเลิกก็ตะโลเนี่ยเปล่าดาမျိုးนี่ก็ตาติยะแล้วกูเปลี่ยนรู้ดาวโคคงได้ยินมายาจ้ามั้ยเนาะไอ้มายาเนี่ยตาติยะอาชีโคคงไม่ใช่โคพอได้ปกติอ่ะอุสุช่องแม้ได้สุดา ท้องสารไม่ใช่บ่รู้แหละกูจะน่ะกูจะรู้แหละบ่จ้าลงดาแหละกูโกโกอินเซจิบ่รู้อึดอัดนี่ติโลไม่เอาช่องแม่แม่กันกูมาใช่ไม่ใช่อะเปิกกูพ้องเนี่ยกูจะรู้ได้หรือดิใช่แหละไม่ใช่อึดใช่ใช่แหละตุโกลูรีก็ยอมที่มุเก้แม้ตัวเราโกด่าเนี่ยเปลี่ยนพ้องกูจูซะได้หรือดิ อะไรบางอย่างอะไรไม่อะไรไม่อะไรพี่เราจะช่วยกูมันลบกูลบตัวลุงเนี่ยนามเองอยู่เรื่องมันชิวเลยอะไรบ้างเนี่ยทำไปห้องละพี่กันนี่มาตอนไหนเราจะช้าบ้างเลยอะไรอ่ะอู้ซูเลยมาโอ้โหกูยอมใส่บาจอมันมันแกมึงไม่ใช่แบบปกติอ่ะยี่สิบช้าทำมาบ้างลูกพี่ให้แบบเต้นนี่เต้นนี่ไอ้ปกติอ่ะกูโตใช่ไหมพี่ ใช่ป่ะใช่ปุ๊บอย่างสิ่งที่ปุ๊บเราดูเตี้ยวตัวเล็กเท่าไหร่สิ่งที่ไหมกูยังเสกุเลยสิ่งที่ไหมสิ่งที่กูเรียนมาเนาะพอแล้วนะมาเลยดาวินบูตาแต่พอแล้วนะกูบาลเลือกเลือกสุดาบูเตี้ยตีนี้ไหมตุ้มยาบาจารุเลือกสุดาเนี่ยตีนี้แต่อุ้งซูสุดาช่างแม่แม่กันหมดเลยตุ้มยาเลมิกูตัวเล็กดามาหกู ชัวเตียเดองค์เจ้าเนี่ยจะเดบิสันหมดทุกๆอันนี้เลยสิได้มาแล้วเป็นลูกนี้เนี่ยมาพูดดูไม่ใช่บูเนี่ยพูดดูสิ่งที่พี่มาบอกเป็นเสจิบะนี่เหรอเสจิละเชื่อถือได้ไหมแต่จะหมดทีเดียวจะเอาด่านที่จะพูดดูเดียวพูดดูว่าจะเอาอย่างนู้นเชื่อบูตุ้มยังบูอันนี้หนูพี่ยังบูนี่เราบาดเจ็บอันนี้พี่ว่าจริงอะไร พอเจ้ากูตัวมันเล็กเช่นนี้อะไรสินะจีดีแต่หน้ากูตัวขับรถบัวเรือบ้านเรือบ้านสินะเนี่ยกูตัวจะอย่างกายว่าอธิมาเดลูรีเล็กเด็กเล็กมาหอบบัวเนี่ยกูตัวอะไรลูเย่บัวตะคู่กูเจ้ามาเช่นนั้นท้าเบี้ยมาหมดทุกแกนอย่างกางมาอย่างอะไรกูจะรู้ว่าอย่างไรแต่ว่าอย่างว่าเราเคยพูดดูจากพี่เชื่อมาพี่มา ยี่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 
ပါမလားပြီးတော့ဒုက္ခချမ်းသာမှုပြည့်မပြည့်ရစ်ချမ်းသာတာပြီးစီဩစာပြည့်စုံဘလကူအာမြန်အာကိုမှာပြည့်စုံမှုရှိမရှိမရှိဘူးဆိုရင်လောက်ကလောက်ကုသိုလ်လုံးမဟုတ်တော့ကုသိုလ်လောက်ကလေလူကြီးဖြစ်နေကြတဲ့ကုသိုလ်လောက်ကလားညီစရာရှိဘူးဒါပြည့်စုံမှုရှိကြတဲ့ကကိုမှာအားနေကြတယ်အများကြီးရှိကြတယ်ကို
Tak mesti mana? Nanti tu saya pun ingin pernah baca tu saya buku itu. Nampi lah. Nampi lah. Tu saya nak tiri lah. Tiri. Tapi saya tu saya tiri kerana buang jauh ni lah. Mesti kita buang malam apa pernah baca? Tiri mana? Nanti kiri. Tiri kerana buang malam nampi lah. Tanya mu, pernah faham tuju dulu, biar biar kisah masih. Ngaji pelajar itu tak lama lagi sura kosi boleh. Nampun semua, nampun lo, tiap hari ada hati doa mak. Nampun lo, kudo lo tebo boleh, tercuk biar lah cakap mak. Minang buat sura siro, nanti lo lah. Biar lah cakap mak. Tapi ane tebo boleh, biar lah sekarang boleh. Nampun lo. Diwan jauh nama itu tidak dipenyak. Diwan tegak tapi bebo yang itu tidak dipenyak. Mahu, tapi mem diwan tegu mainlah melu tiada madidi. Usir aku buat aku jalan mana. Terima kasih kepada mana. Usir, ataikah bapa kita sudah mati mana? Diwan mana? Tahu kau tiada mana? Tiada. Tapi le, usir tiada mana? Tapi tahu kau tiada ni. Dokha meyong temu me. Nampak siapa siapa, uzen nado mahu. Atai kah makan makan dah, uzen nado mahu dah tu. Macam ni. Pinu meyong. Nampak pinu yang ada cek uzen nado. Account pun pinah lah. Cuma naya mana deh. Ah me. Atai kah bang. Atai kah bang belum belum. Cepatlah mama. Mana kah ni ni? Nasi. Nasi le. Siapa? Cepat ni dah. Kami jago mana mana, jago mana? Kami usir lo piu ye lah. Ni zin tu ni ya luta piu ye lah. Kami usir lo di ni kau ni di malu ada sim sim piu ye usir lah. Usir jago ni, tu cuci ni ni ni, nak jago. Tapi usir lo sungkan jual ni yang ni lu be, sung di ni piu bono usir lo sung sungkan jual. Akang pakai di. Ah, semua orang sehari bayar. Nampak semua tu lah. Tiada malu dah ni boh. Lumia lom nam dia boh. Aih dekai. Wah bi. Jadi usir lo. Mati neng boh. Mati neng dek ayah boh. Usir lo tiang lo kah. Aku besok bantai. Besok bantai kau dek cintu lah. Ishibu dia. Tanya usir lo. Mimo usir lo pernah mana? Pagi lo. Kau dah mian sedih, nak ni bang? Sejen, najen, ujen, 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 cina tu sila. Sejen ni cina tu sila. Najam boh, jadi kubin ni, boh okay ka? Macam cina tu lah, ni. Besok kan boleh lah. Ujen dia cina tu lah. Mana pan dua tu ini saya ambil. Mana pan jauh dua tu lah. Macam mana? Mana pan mama tua jin mulu lepian lo? Ya. Mana pan mana awan lepian lo le? Ya. Siapa mama pe? Tapi mana kan orang tu mau pu bahannya? Mana yang orang tu mau bagi kerja tu? Tu yang pu ni tu, payah. Ini perahu kan ni mahu. Mana yang orang tu pinu niau? Mana yang mahu cipi tu pinu? Siapa? Aku mana pun tu. Aku yang siapa ni buat aku tu pinu mah? Kau yang mahu itu kau mesti bawa. Bajar tu sini, aku tu mah. Moha sura, mesti mula buat aku buat ni ada. Paman mesti aku, awis aku nak aku. Ari ma, di luar asir itu, siapa boleh dah cima? Ngaya level itu, ngaku nanti dah lecik yang sahaja. Nampak ngapa dia mesra, tidak. Tama seperti itu, pelawat berana lalu berana, pelawat tidak sahdi ini sahdi ini, pelawat bahana buane buane. Jangan setiap yang bersihu soye, tu mesti itu. Mesti lupa le. Dan lalu dia ber, tu cenderung mahal. Tidak sahdi dia lupa tu cenderung mahal. Khusus lupa dana lupa tengah. Tanah laut telur macam ni ada bukan yang sih? Macam mana? Kalau betul laut telur macam ni ada mana? Biasa kita itu, apa ni? Anak jadi, yang sih? Adi kenapa? Nampak macam tu sebab macam ni. Adi macam tu sebab aku sendiri dah. Biarlah, biar aku biarlah. Dan aku tu ada tuan yang ada. Biar aku biarlah. Jangan dong ni. Aku tu biarlah macam yang aku. Aku tu laut telur macam biasa lah. Macam sih? Tapi mekutul lawin ne, adi sendiri ini semuanya kuyo sebab nyengjian doa kita. Tom nama bahagia, yana tanbiyo, ane kah, eh mama apa kita? Piala ramya.
ต้นน่ะตาโหญญาณตาပြောတော့ငေါငါဒါမဲ့ငေါမဆိုမယ်တွေ့ရဖြစ်တာတော့မှန်တာပေါ့ဒါမှမခိုင်မဲ့နဲ့စိတ်ခိုင်မှုဆိုတာဖြစ်တယ်ဒါကပီတီဝီတယ်ဝိစရာပီတီဒုက္ခဧကတာပို့ဆိုတာသိပါ့မလားမှန်ပါဒါကြောင့်မရှိတတိမရှိနဲ့ဘာနဲ့ပေါ်အားထုတ်မှာလဲအဲ့ဆိုစင်းတော့ငင်းညမ်းဆိုတာဘယ်လိုရမှာလဲအများနဲ့ဟုတ်ဒါကြောင့်စိတ်တွေကခိုင်မာအောင်စိတ်တွေကိုပေါ့ခိုင်မာလို့စိတ်ခြင်
Yang ni muka segala sedih lah. Sedih sedih. Tapi segala panu ya. Ha, ni apa jauh yang mana? Pasir ni yang jauh ya. Pasir ni panu panu ni ni lah. Mami juga yang sedih sedih kan. Tergerak bos segala cendera. Cendera dia terbawa usir nak lecah ni. Kuat tu yang cendera lu siapa? Kamu kuat usir apa le? Tu cendera usir macam ni apa? Lujina buah u siapa? Lujina pemula usir ni apa? Mereka ni apa? Ni apa? Mereka jenis suyu ni apa le? Mereka jenis ni? Mereka jenis? Mau dulu ni apa? Ni apa juga orang ni? Harap mana? Kaya mu? Adi sedih dek u nahlai ni suyu kuat PMB ujian tua. Penuh lom le? Sebab lom. Enam aku tu lom time paha. Tuat ni sama faham no? Kami berdua faham. Kuat faham. Kuat dia mana le? Tuat mana bah? Tuat mana baru mabir wah jam. Enam. Oh, buah lom yang tua lom kerja aku tu pisingnya kau ni lah. Aku tu kan dia yang nak cubit lom lupa lah. Enam nanti dia kuat ni kan? Yang sekarang ni yang. Ada lah. Kami di bawah mah. Pukaran ni, lokal aku dulu ya, tapi yang kamu jantel lah ni, ni. Ayo, kanya bu, kita lepas jam. Eh, kalau tak, tanda aku sendok. Kudu, lautai, pawai masih ada dega. Satu. Aku tuan maha. Taman ni mianau, center babi. Kunaga sekolah di zaman Ogo Tiaga, Yugen Sunchia mekambi, jauh babi. Aku tu. Wih dia tiri dah mana? Kamu tengah ada? Sepanjang masa itu tengah mana? Wih di sura Shangjiang mana? Acau la acau la. Acau la acau la. Acau, wih dia acau. Loko, loya mana? Tapi aku sini aku dah lalu dengan aku nak sekolah bang tengah ni mana lo? Wih dia masih muzik ni hari pukul dia, kucar dia buah ho, nampak sura masih pihak ni. Wih dia acau la mana? Sangjaya ma, eh ma, buat dia atau masih deh, nama wasa, nama kananda, nama asiwa, eh ma, mana masuk deh segelung cerah deh tu, kau yang me, mana kau yang me, dan juga nama wasa, segala pilihan ni ma, makan dah bube, pilihan me, eh di pilihan je ma, kau mohon disiya me, tu apa nama pilihan ni, ni makan ni lo, makan apa? Kau nak? Kau. Kau buat dia. Kalau mu, mana, mana, kau le, kau le, nawi le, choose dia. Ada siapa le? Sejak mulu dah, kau dah hula mana? Tapi apa kah si bidang mudi apa kah kita? Tapi dah hati dan licin aje. Kalau mu, nama wasa atau mui mune mata time be, wasi dusra ma, shangjin mu. Tapi wasi dusra itu nanti bodoh le. Wasi gan leba, muda wara. Mudawasa, Mudawasa, Tata Lata. Ayma Mudawasa sudah dah, Nyara Lena Maho Seyabu. Pino Pidunawasa sudah dah, Atin Biora Mekhi Seyabu. Krudawasa sudah dah, Chantan Esra Mbioabu. Pino Tata Blawa Acu Meshi Ejimya Kamiya Sengha Biora. Tui Bila, Sungguh Sengkada Chema. Ngadu Palem Nida Sua, Tui Bila. Palem Nida. Uri Meshi Meshi. Wuri ni mesir ya pukul dia, hari pukul apa? Besarnya betul bi na dengu kanan apa? Apa punya? Na dengu kanan terus surah mana? Mesir kau pejam dia, na pejam dia. Di luar luar nanti dah mana? Tapi biar aja mana? Nanti muda ni di luar mana ya? Kami urus sih total dia ni. Kami na dengu mana dengu? Sih pun kami dia. Banyak orang mesir kau. Mesti yang sama juga dia, macam mana saya sendiri? Nah, luang dia, tapi mana luar orang? Tahu, macam tahu.
ဒါကြောင့်မို့အဲ့ဒီအသံအကောင်းပဲကြားခြင်းတယ်အမှန်ပဲကြားခြင်းလည်းဆိုရင်ဘာလို့ရမှာလဲသံမာဝါစာကောင်းတဲ့ချိန်မှာလုံမှာကောင်းတာပါဟိုတူပြီးပါလေနောက်ဆုံးပဲချိန်မှာလုံမှာကုသိုလ်လုပ်တဲ့ချိန်မှာအဲ့ဒါကိုစကားပြောကြည့်ပြောတန်းနေမှာစကားပြေးတာပြီးမှာစကားပြေးပြောဆက်ရှိနေတာပါစက်ပွင့်မှာဒါပြောလို့ရတယ်နူးညံ့တဲ့ညင်သာတဲ့အမှန်တကယ်ဆိုတော့ပါစက်နဲ့လည်းပြောနေရမှာပြေးတာတော့နူးညံ့တဲ့ညင်သာရှိသေးလားပြီးပေါ့အာပြောကြည့်နာအမှန်ငယ်ကြီးရအောင်ကြီးနေလဲတခါတကဘာလုံးကြီးရတော့ပါခင်ဗျတကဘာလုံးကြီးလဲတကဘာလုံးမင်းသားဘသူမင်းသမီးကဘသူအာဘယ်ကောင်ဘလို့အကောင်ကြီးကြလိုက်တာဦးစင်တော့လေအကောင်ကအကောင်များဆိုတာစားခိုင်းလိုက်တာဟောရမနာတကဘာလုံးလေမင်းသားရောမင်းသမီးရောလူချင်းရောအကောင်လုံးစားခိုင်းလိုက်ရတာအဲ့ညတတိထားပေါ့ကွာကိုတော့ပြတ်တော့ပါဝိသိမရှိရင်အဲ့ဒီပုံပေါ်တရားရှောင်လို့မရဘူးကိုကရှောင်ထားမှရှောင်စရာမလိုတာကိုမရှောင်တော့ဘူးဖြစ်တယ်တဲ့လိုပြီးမလုပ်ဘူးပဇာမရှိတဲ့နိုင်ငံရှိလားပြည့်တက်တဲ့နေရာကြောင်းမှာပဲဟုတ်မလားဒီလူစုတို့ဒီအင်းနဲ့ပြောင်းကိုအင်းရဖို့စုတယ်မရဘူးတက်လို့ပြောင်းဝိရိယမရဘူးကိုသူကံကြောင့်ချမ်းသာတာကျမ်းမာမှာခရီးမဆိုင်ဘူးဝိရိယသူစားမှာကုနာကကုသလုပ်တဲ့နေရာမှာပါဝင်တဲ့အရာမျိုးရှိရမှာလားစပိုးလုံးလေအဲ့ဒါပြည့်စုံအောင်ပြေးတာပြေးထားမိတာဒါပေမဲ့ရှောင်ကျင်တာမပါရင်သူ့စီကိုလာလိုက်မယ်မိမဆိုရင်လည်းသူနဲ့ရည်သွေးတူတဲ့မိမလာမှာပဲဒါမဲ့မိမပါလေကိုကသံမာဝါစာမရှိခဲ့ရင်ပါဇက်ခွာတဲ့မိမလာမှာပေါ့ပတိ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 ဟာလောကပြောနားထောင်နေလို့အိမ်ဝင်လာပါအိမ်မှာပြောအိမ်ကနေပဲဆင်းအောင်ပါတကယ်ကြီးစီသွားမင်းတော့ခံတော့မဲသေးရဲ့မင်းကောင်းအောင်မဲဟာမဲတော့မှာတော့ဆရာနေရာရှိသေးလားရှိပါရှိဘူးဗျာဒါကြောင့်မို့ကုသိုလ်လုပ်ခဲ့တဲ့ကရှောင်ထားလိုက်ပါအဲ့ဒါနောက်ထပ်လူရှောင်နေမလို့ဘူးလူရှောင်လို့မလို့ဘူးဘုရားလူရှောင်နေတော့ပါနေပါတရက်ပြမှာတရက်တော့အောမှာပဲဒီမော်လူတင်နေ။ဒါကြောင့်မို့အသက်ရှိတဲ့တော်တော်အားလုံးကအသိမရှိခဲ့ရင်ဘုရင်တို့နေရာတိုင်းကျက်တယ်ဗျာ။ဒါကြောင့်ပြင်ထားကြပါ။ဒါသံမာဝါစာတို့လည်းတို့တိတန်ရှင်းပြစေလား။မလိုတော့ပါဘူး။စိတ်ပိုင်းမှာအသေးစိတ်ရှင်းပြထားပြီလား။ဒီလောက်ဆိုရင်လုံတော့ပါတယ်။ဒါကြောင့်မို့ပြူတဲ့ချိန်မှာတစ္ဆတ်ဒီလိုလုပ်ထားပါပြီ။ပြောနောက် plus တာကတော့ဖောက်မှာနေလေ။အဲ့ဒါဆိုကြအဲ့လိုလည်းမရဘူးလေ။ဟုတ်တယ်မလား။ကဲလည်းဆိုကြတယ်။နံကပ်ပါလား။အဲ့ဒီနေမှာပြောလို့။အញ្ញမို့ပါဇက်ကိုပိတ်တယ်ဆိုတာဘာနဲ့ပိတ်။အသီးနဲ့ပိတ်။ပါဇက်ကိုပိတ်ထားအသီးမပိတ်အနားပဲ။အသီးကပွင့်နေမှာဖြစ်မယ်။မနောကံရှောက်လို့နေမှာဒီပုံရောပါ။ဟာကောက်ကြည့်လို့။လက်ကြောက်နေရော။ဒါကြောင့်အသီးနဲ့ပိတ်ရင်ပါဇက်ကပိတ်ပါလေ။ဒါသံမှာဝါစာပြန်သံမာအောင်သံမာဝါစာမှာကောင်းတဲ့စကားအင်္ဂါမာပါသူပါတိတဝါစာမှန်တာပဲပြောရမယ်မေတ္တာနဲ့ရှင်တဲ့စိတ်နဲ့ပြောရတယ်ဒေါသမပါစေနဲ့ပြီးတော့ရင်းရင်းကြီးကြီးလူမှုငင်ငင်ပြောရမယ်အကျိုးရှိတာပြောရမယ်သင့်တော်တဲ့အချိန်မှာပြောရမယ်အဲ့ဒါအမှန်ဆုံးပဲနှစ်ပတ်ငါအရေးကြီးဆုံးပဲသင့်တော်တဲ့အချိန်မှာပြောရတယ်ကုသိုလ်စိတ်နဲ့ပြောတဲ့ဆိုရင်ကဟိုကတော့မှခဏနေလို့ဟင်းမင်းတော့ကခဏနေဟာဒီမင်းတော့ကခဏနေနေမင်းကြမှာတော့ကြာကြပြမင်းကသာဘူးလို့မရဘူးဒါကြောင့်မို့ဒီအကြီးဆုံးအောင်ပါလေနံပါတ်5ကာလေနာဟောမှာအချိန်ကိုရွတ်တတ်ရတယ်တချို့ကငါမှန်ပြောတယ်သူကလက်မခံဘူးငါဘယ်ချိန်ပြောလဲမသိဘူးလေတော်တော်ထွက်တဲ့မှာစကားမပြောတာအကောင်းဆုံးပဲ။တော့ကထွက်ရင်ပြောကြည့်မှန်တာဟာ။အစားကတည်းကသူစိတ်မားနေရလေ။ထွက်လာတဲ့စကားမှန်မလား။မှန်ပါဘူး။အမှန်မို့။ဒါနဲ့မို့စကားပြောတဲ့နေရာအင်းက၅ပါးရှိတယ်။မှန်ရမယ်ပြီးတော့မေတ္တာပါရမယ်ပြီးတော့ရင်ကြည်ကြည်လူလူညင်ညင်ပြီးတော့အကျိုးရှိရမယ်။သိတော်တဲ့ချိန်မှာသူတို့စစ်ကြည့်မယ်။ဆုံးကျွေးတဲ့ချိန်မှာစကားပြောကြမှာ။နံပါတ်၁
慢点，是干啥？别骂我，慢点。我都没搞懂你要表达，没搞懂没搞懂表达。妈妈说，我把你，妈妈不，慢点我呢，下来。那个，你没得心情。明天啊，谁在去？都滚了嘛！我，那边那多哩，还起么年纪呢？有，比较白嘞，还就是。是。我阿妹阿姐他妈话啥嘛？屁股坐在老话，对呀。比如，哎，你钱不要在这钱啊？要。比如，你讲老太，我对了不啦？对了呗，但那我不要啦呗。反正不要在那钱是吧？是吧？不要在那钱的，是吧？不要路，没搞过。但是上面那不要路没比吧？啊，对面那不要路。啊，这一场的那大妈话啥？其实没一样啊，因为啊，妈话是的。比如，大妈干嘛的？干嘛的？老的，都要老的，难干，也是要不要的。啊，就这是，难干难不咯？哎妈，干啥都是来。看到姑娘把这杯留在你家嘛，上进阿妹的呀。阿拉妈来说言，巴拿里巴达阿里娜娜娜，卡梅都没啥啥啥。阿里都妈来嘛，留留的车嘛，偏伢子嘛，巴拿里巴达伢的。阿里娜娜娜不哭回来了，不是能听的，不来啥个不是能听不，他给上面谈了，他被没巴拿里巴达批得到。Jangan orang yang bosan kerja cuma, sama kerja sulit, mesti kuda mereka. Kalau kuda tu tidak tahu, orang mara dah pakai. Jila, bukan orang tu nak yang mana, kurang, taytong, cimo, terbawa juga, ni jadi apa nak? Adik mana bosan tu, kurang mesti tak boleh, kami tu tak boleh.ดูดูเว้ยอ่ะดูนี่เนี่ยมาตั้งมาแค่นั้นจ้าผิดดอกดูชุดส่วนนี้ชุดส่วนนั้นชุดยูจีเนี่ยแค่นั้นเองมาเลยส่วนนี้ตีนี้ได้แค่นั้นที่สามยูแค่นั้นไม่ยังตีราจามีอ่ะเราแต่เนี่ยผมโจวิดาส่วนเราสามลูกเซมิเดียร์อ่ะเราทุกทุกเจ้าสูเลยมาพิดได้แต่เจ้ามูสายมูเป็นบีจุยยี่ตีท้าบักกูเป็นได้สายบาสายได้ลูกสี่มาเลยเด็กมาวิ่งมาไอ้ยองเราก็ตัวดาวมองท่านสิน่ะก้องยองนี่มาบอกอะคุณลุงพี่ว่าเอ๊ะมามาดูรีบีอ่ะใช่ปะปะปะเด็ดเลยอะพระสินะเจนเดียร์แต่เนี่ยคุณตัวคุณเล่าได้เนี่ยมาโกโก้ซาลงวะมาชิสเซียทุกอย่างนั้นก้องเราเป็นคนเดียร์เลยเอ๊ะมาเลยนะอะมามาบีอะมีคนพิเศษอ่ะถ้าจะมูอุซูพี่ปู่พี่สิงห์อ่ะเดียวกันละมายาตาเทียมาชิสเซียบ้าจังเลยสุดอ่ะลูดีก็อาเปียกูจูลงดัดเทอาเปียกจูลงลุบแบบนี้ตัวเองอากูดูพิจารณ์ปูยานี่อากูดูแล้วแต่ไม่ใช่เราแต่ไม่รู้ว่ากูยังจะอะไรเนี่ยลูบีตัวอาบีอะไรจะตัวละแบบนี้เนี่ยเพียงตัวเองอาพูดสักแต่จะมูอุซุพยองมันกันจีเนี่ยสุยเนี่ยตัวเองดีแล้วมั้ยนับแต่เปียชีดาวต้องบันไลไปเป็นไรแต่เมื่อเปียตีก็ร่างโมบุเนาะจุ่มท่าเด็ดเปียปั๊บว่าละมาหอบุแต่เป็นแม่ไอ้ลูกต้องบันไลเด็ดเลยนับแต่เปียมาปว่าละตอนที่ทำมีเนาะแต่ก็ไม่ดูบุเนาะไอ้ลูกมันต้องบันท้ายเนี่ยดูยังเสกตัวทุ่งเส้นเลยเนี่ยดูเดียวเย็นเลยเสร็จเลยเนี่ยอันนี้พี่เนี่ยไปแต่พี่จมลายส่วนเรามากูว่าต้องมาทางเอ็งว่าต้องมามีวิเวสหรอพี่เนี่ยพี่ติ้งมูเนี่ยอากูดูมีพี่นายกูทำไมต้องมาอยู่เนี่ยไม่ยากูนับแต่เส้นดามิวมาเล่าบาบูโลกระดิบเปียอะไรละอูซูพี่มันมันจะบูด้วยลูด้าเดียวจีอาเม่จีโอนับแต่จีจีกูต้องไปอะไรละพี่เนี่ยเล่าเจอากูดูเจ็บว่ะนับแต่ตัวเองไม่เชื่อปีรอนับแต่เนี่ยกันมาเลยกรีบีอะไรดามิวนับแต่ลบเอาเลยนับแต่ปีมาจูลงดอกนับแต่ปีมาจูนุ่งยงเนี่ยไอ้พวกกูตีอ่ะดูความคิดอ่ะอ่ะแต่บาลูบุลุตีอ่ะปีเกินเนี่ยลบโบลบโบลบเอ็ด
Tahun je, tapi zaman ini pun boleh ya. Roka, kena. Pakai lo nih. Uzu, cuma makan yang siap. Kena je, nih. Tahun je. Nombor tiga, tahun. Nombor empat, abis. Jamu, jamu kalau buang ni mungkin. Kau dah mula. Abis, malu baru. Nombor lima, kong jamu me, lupan me. Tapi tu lo, okan lah bro, belum nama le. Okan lah, abis bu. จะพอทำชีวิตเราบุปีเราไอ้มาปลาลังนะคุณดูตัวบังก้องหน้าเราดูอะไรเนี่ยนอกจากจะมีจุนงูสุดละมันอยู่ตรงนี้แล้วเนี่ยบุปีกาดาเปียกอโรมาหอบบาบุทำให้ก้องเนี่ยคุยกับพี่บุปีเราจะมาเนี่ยเป็นดีเนี่ยส่วนนี้พวกพี่กินนมหวานหวานหรือถ้าตัวเล็กจะจุนงูมาเลยพี่กินนมหวาน พอแล้วนะไปทำอะไรเนี่ยโอ้ก็แค่เราอยากจะบอกโอ้ก็เราไปทำอะไรนะไปทำอะไรนะคือตุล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 
ตุ้ยกายกรรมตัดชิ้นสัญญาณนี้ไปได้บาเพื่อตามมาอาสวะไปได้โหราบ่ผู้สิโนว่าผู้สิเมือดิอริยะหมอบ่อริยะฤาก็จุโนเนี่ยโซดาไม่ใช่บาผู้สิโนว่าไปได้ตะลอไปช่องท้าช่องท้าไม่จุโนซัวสิล่ะสิครับโกก็อะเทนเนี่ยปัตตะบีชิ้นช่องมาได้เฉยมาเมนดาไม่หลบไม่หลบเนี่ยตัดไม่สู้บ่ไม่หลบไม่ได้ เนี่ยบ่ลงมาเว้ยพี่บาลงมาเนี่ยบ่พี่บาลเข้ามาล่ะลงมาเว้ยอะอะแต่มวยวันจองเนี่ยปัดตะล่ะเมงก็บลาเป้แม้ดาမျိုးเดียวโหท่านเนี่ยมาท่านหันเนี่ยเยมูดูเยมูนี่เดียวตัวมวยเสียวเนี่ยปัดตะไปแล้วท่านเนี่ยอะยังตอเลยตอได้รู้เว้ยมวยเสียวมาตัดป่ะพี่ล่ะเว้ยบัด 6 ท่านไปเลย ตัวลงเนี่ยสู้กระเดะกูดูซะได้จุ้มหนองนี่ล่ะไม่จุ้มหนองกูไม่จุ้มหนองเนี่ยปู่ๆดูซะได้ไม่ผิดหรอกผิดแต่บ้าเนี่ยบ้าผิดอ่ะสัมมาอาชีวะบ้าผิดตัวไม่สาอาชีวะตู้ 6 ท่านไปเลยบัวท่านเนี่ยจั่นจี้กันรู้เดียวสึกกูหลบจ้าบ้าสิเนี่ยเปล่าบอกไก่ดำซีอ่ะบล็อกตัดชิ้นน่ะบล็อกตัดชิ้นนี่แหละมันเลิกกูอริยะหมอกูอริยะก็อาสละตะดาบ่เลยตรุเนี่ยตราบียาติ ตรงนั้นหมดไม่ใช่ได้ด้วยอัตติคันพี่တော့อากุโตไม่หลบอูซินတော့ว่าแหละอัตติไม่ติคันแม้อากุโตก็หลบได้だจังหมดตัมมาวาสาบลาเปกองนี่กองนี่ตัมมาอกัมมันตะบลาเปกองนี่กองนี่อัตติเนี่ยยินลาบีสุยตัมมาวาสาแล้วไม่สาวาสาขึ้นได้ตัมมากัมมันตะแล้วไม่สากัมมันตะขึ้นได้だจังหมดอัตติเนี่ยปัตตะดาตอง ก็อยู่ไม่ใส่เบ้เนี่ยอัตตะโกเสียไปแล้วบาลงได้สอบเท่นะฮะตัมมาอาชีวะเนี่ยนัดดิดิดาမျိုးအချင်းလဲသူကလက်စံငါးလုံးဘယ်နှစ်ပတ်လောက်ပြောမှာလဲမပြီးသေးဘူးအချင်းကကုံစားပြလာတယ်ဟုတ်လားနော်ပြောစရာလဲများတယ်ဒါတက်နေတော့ပြီးရေးကိစ္စဟုတ်လားဦးဇင်းဟိုရှာရှိတယ်ဟုတ်လားတัมမာအာစီဝဆိုတာနဲ့ပတ်သက်ပြီးတော့ พยายามเลือกแท้ก็กระท้องซาเดียวออกชื่อคุณน่ะก็ตบปากบ่ได้จ้าพุ่มมาป่ะกระท้องซาเว้ยกระท้องซาส่วนอเส้นไม่ရှိหรอกอ่าอ้าวเยอะเส้นโหลดิกระท้องซาท้องนั้นน่ะดูเยอะๆส่วนซาเสร็จบ่ရှိหรอกเว้ยตัวแลไอ้โหลต้อยเนี่ยยาซิโจมาตอกท้องซาแกงก้องเนี่ยเนาะซาเสร็จบ่รู้บ่ด้วยอ่ะอติเป้เหมือนเตียเราด้วยแล้วอุ้ยนี่อุ้ยนี่เหมือนบ่เนาะ อุ้ยนี่โดนท้องซ้าซะสุยจ้วยน่ะบ่ฮู้เว้ยถ้าละเลยก็ทีเนี่ยถ้าซ้าเนี่ยมันผิดอ่ะบ่รู้มาเตียนน่ะมันอยู่ดิดรอซ้าเนี่ยเตียนน่ะมาสั่นเนี่ยไอ้ตัวด้วยอ่ะถ้าเป็นแม้ตะคันป่าได้อัจฉินโหลท้าเนี่ยไอ้นี่น้าเราขวาโหลไม่อยากรู้ด้านเนี่ยกูคือโหลเลิกเนี่ยมากูก่าได้ใส่เนี่ยเลิกท้าได้เนี่ยยังไม่ว่ารู้กูดรอซ้าติดตัวมาผิดเนี่ยเตียนน่ะน้าเราเนี่ยต่อทําไม่ผิดตัวต่อทําไม่ผิดไปแล้วอย่าไ
င်ယောဂလည်းကြောက်မယ်ချမ်းလည်းချမ်းသာမယ်ဖះမဟုတ်ပါဘူးပြောသူကပြောမှာပေါ့ဖះမဟုတ်ပါဘူးနောက်မှာငါစိတ်ထဲမှာပြန်ရှိနေရတယ်မရှိလို့ကိုပြောတာရှင်းပြောမလားအဲ့ဒါလဲတာလေနိုင်ငံကိုဦးစင်းတွေတတ်တာတရားသည်ဆလခေါ်တယ်ဟုတ်တယ်အရိယတတ်တာတရားကမလုပ်ဘူးအသက်ပင်သေစေပါလေသံမာအာဇီရောနိုင်ငံသူတို့မှာဝိရိယတုံးမှာအမြဲတမ်းဘတော်မှာဝိရိယကိုကျွန်းလို့နေတာမရှိဘူးမိကငါ့ကိုအမြင်နဲ့ကြည့်မဲ့ဆိုရင်ငါဆင်းရဲတာပေါ့တဲ့ဒါပေမဲ့အတိနဲ့ပတ်သက်ရင်ဘုရားအတိကိုတန်ဖိုးထားတာအရှိကိုတန်ဖိုးထားတာရှိကိုရှိကိုထားတာဒါကတော့ဘဝမှာဝင်တာအရှိကိုတန်ဖိုးထားနေတဲ့ပုဂ္ဂိုလ်တရားဘယ်လိုနည်းနဲ့မှချမ်းသာစေတာမျိုးဘယ်လောက်ရှိနေရှိနေဘာကြောက်လဲမပြည့်တော့ဘူးအတိမရှိတဲ့ပုဂ္ဂိုလ်တရားပြည့်တယ်ဆိုတာရှိရှိကိုထုံးတယ်ပြည့်ကိုမရောထက်နေတာကျေနော်ငယ်တော့တော့ပါလေအခုတော့ပါပါပါဒီအသက်တဲ့အမြတ်အသက်ထက်တော့ကြည့်တယ်အသက်ထက်အစားဟုတ်လားမလားလောဘမှာမရဘူးတကယ်ဆိုရင်ဦးစင်တို့ဗမာနိုင်ငံကမထွက်ခွာခင်ကဒီလိုခြေနေမျိုးမဟုတ်ဘူးအခုဒီမှနေတယ်ဒီလိုခြေနေရခြေနဲ့နေပါခြေနဲ့ပါပေါင်းပါပဲတည်တဲ့တိပေါင်းပါပဲမသေးခြင်းတားလို့မရဘူးဒါကြောင့်မို့အသိပြည့်တဲ့ပုဂ္ဂိုလ်ကအရှိကိုတန်ဖိုးမထားတော့ဘူး။ဒါပေမဲ့အသိမရှိတဲ့ပုဂ္ဂိုလ်ကအရှိကိုတန်ဖိုးထားတယ်။ဒါညမို့။တမားစီပါလေ။အဲ့ဒါတော့ငါပြောလိုက်ပြီးရော။တရားမင်းပြုံးသွားပြီး။အေးရတယ်။တရားမင်းကဒေဂါလေးမှာသူကတော့လာမှဖြစ်တာ။တရားမင်းကတရားမင်းဆိုစောစောချင်းတော့လာမှဖြစ်တာမဟုတ်ဘူး။အဲထားလိုက်ပါ။မမေးစားအောင်ဒီအသိပြည့်သားဖြစ်မှာပါနော်။အဲ့မှာဆိုရင်တထဝါရိဇလက်နဲ့ဂျောင်းဝဲတာပြာတတဝါနေစာလူကုန်ကူတာမန္တဝါနေစာဆိုတာသာကိုတက်ပြီးရောင်းတာမေစာဝါနေစာဆိုတာသိရသိရအဲ့မှာဆိုရင်ဘာပဲဖြစ်ဖြစ်မူရစ်စိတ်တက်တဲ့အရာအလုံးဟာမေစာဝါနေစာပြီးတော့ဝိတဝါနေစာအစိတ်ရောင်းတာအဲ့ဒီဟာကိုလုပ်တဲ့ပုံပုံတရားသံမာအာဇီဝမဖြစ်ဘူးတဲ့အဲ့ဆိုအဲ့ဒီရဲ့ရလာမယ်လက်ကိုကြည့်လိုက်ပေါ့သံမာကမန္တမရှိတဲ့ပုံပုံတရားခန္ဓာကိုကျမ်းမာဖို့မရှိနဲ့သမာဇီဝမရှိတဲ့ပုဂ္ဂိုလ်တရားဘလုံးနီးနဲ့မှတရားတော်နီးနဲ့ချမ်းသာတယ်ဆိုတာမရှိဘူးတရားတော်နီးနဲ့မချမ်းသာဘူးဘာဖြစ်အောက်ဆက်သွားမှာလဲကိုကအသိစိတ်ကြောင့်လူဖြစ်လာတယ်အဲ့ဒီအသိစိတ်ကိုမြင့်တင်ပြီးဘဝကိုတက်ဘဝမှာကိုလောက်တာမပြည့်စုံတော့မရှိတာကိုအရှိတော့ပြီးတော့ဘာဖြစ်လဲကြောက်အောင်ပြုစားတယ်ပဲဆင်းသွားတာဒါကြောင့်မို့ဝိရိယတော်မှာမပါမဖြစ်ပါလို့ပါစေရမယ်စစ်တဲ့ကုသိုလ်နဲ့ဒီမပါအောင်နော်ကုသိုလ်နဲ့ပါလာဘလောက်ပဲလဲသက်သောဒါကပါကိုပါစေရမှာလုတ်ကိုလုတ်ရမှာမလုတ်လို့မရဘူးဇာတ်လည်းပေးရမယ်ကာယကံလည်းပဲကိုနဲ့ပတ်သက်တဲ့အရာတွေကတန်ရှင်းစင်ကြတယ်ပေါ့ပြီးတော့ကိုလူတဲ့ချိန်မှာအဲ့ဒီလူဝထုသည်မတရားသောနည်းနဲ့ရလာတဲ့အစ်စဥ္စာမဖြစ်စေရဘူးအရာမှာတွေ့ကြည့်ဖို့ကိုယ့်ကိုယ်စစ်ကြည့်လိုက်ဒါကြောင့်မာတို့မယ်ဆိုရင်စင်ကောတော့စင်ပြပါလေ။ဘာပဲပြောလို့လဲ။ဆက်လို့ရလား။မရပါဘူး။ဆက်လို့ရတဲ့ဂျာထောက်မှာပုတ်ပနေ။ဟုတ်ကဲ့ဆက်လို့ရတယ်။ဆားကြည့်ပါလား။ကုတ်သွားပါတော့။ဆားလို့မရတဲ့ရာမျိုးရရင်ဆားမှာလို့။ဘွားပါရင်ဆားမှာလို့ဆိုတေးဦးပြောလို့ပေါ့။ဟုတ်လားမလား။ဒါကြောင့်ဆားခွင်ကြုံဝင်သားနဲ့မှမဆားပါဘူး။ဝိရိယအတန်ပြောပါဝိရိယ၃မျိုးရှိတယ်ရှိတာက၃ပါအဲ့၃ပါမှာအမျိုးစား၃မျိုးရှိတယ်နံပါတ်၁တန်ပတ္တဝိရိယတန်ပတ္တဆိုတာကသိက္ခာဘုဟုဆောက်တည်တာမဟုတ်ဘူးဒါပေမဲ့ကျွလွန်စရာနဲ့ကြုံတဲ့ချိန်မှာရှောင်ကျင်နိုင်တာသံပတ္တပါဠိပါဠိဝရဏိသိက္ခာဘုရားတမာရိယမြေသူဆိုတာမဟုတ်ဘူးပြည့်စစ်လေကောင်တတ်ဖို့ကြုံတာလေဖက်သနာပါဟုတ်လားယအဲ့ဒါပါဝိရိယတဲ့သာပတ္တဝိရတိသူကသတ်ဖို့ကြုံတာလည်းမသတ်ပဲနဲ့ကြွလိုက်တာအဲ့ဒါသံမာကံတရဖြစ်တယ်အာသံပတ္တဝိရတိခေါ်တယ်ကြောက်လာတာဘုကောကဖြစ်တယ်ရှောင်ကျင်နေတယ်ပြီးတော့သမာဒနာဝိရတိသမာဒနာတော့ဆောက်ပြီးသားတာတရားရှိမှလည်းပြည့်ပြည့်ပွင့်ရှိမှလည်းဘာနာဒီပါလာဝရမေတိခေါ်တယ်သမာဒိယမေအဲ့ဒါဆောက်ပြီးသားတာရှောင်တာမဟုတ်ဘူးနော်တချို့ကဆောက်ပြီးတယ်ရလို့ခြားတယ်ကြွားတယ်ဒါလည်းမို့သတိရတဲ့ဝိရိယပြည့်စုံစေခြင်းလဲဆိုရင်သံပတ္တရောက်လာလို့ရှောင်နေစွမ်းရှိရတယ်။သံပတ္တကတော့အရေးကြီးတယ်နော်။သံပတ္တကအခက်ဆုံးတမန္တနာတွေ့ရမှလား။
ရှင်မြတ်တိရောဒီလာပြေးပါအောင်ရပါဘာသာဒီဘာသာဥရမေအရသမာဒါနာဥပဒေစောင့်တည်ထားလို့ထိန်ထားတဲ့သီလအဲ့ဒီထိန်တဲ့သီလကကျူးလွန်ဖို့အကြောင်းနဲ့သွားကြုံတဲ့အချိန်မှတောင်မှမကျူးလွန်ရင်သံပတ်တာအတ္တမှာဝိရိယပြည့်စုံတာအောက်ဆုံးမှာတော့ဥစ္စေနဲ့ဆန်းဖို့မုတ်စေတာဝိရိယဆိုတာဒါဘုဇရကိုတွင်းမဲ့ဖြတ်လာတာဒါလောကုတ္တရာနဲ့ဖြတ်လာတယ်ပြီးတော့လောကုတ္တရာဆင်မဟုတ်ဘူးလောကုတ္တရာကောတာပတိမဲ့ကိုရပြီးတာနဲ့အဲ့ဒီပုဂ္ဂိုလ်တရားဘုဇရကျင့်လို့နေဆိုတာမရှိတော့အကုသိုလ်စိတ်မပြောရတော့ဘူးနော်အကုသိုလ်စိတ်ဖြစ်တာနဲ့ဘုဇရကျင့်လို့တာတခြားစီနော်စိတ်ထဲမှာဖြစ်တာပဲကာယကံဝေစီကံနဲ့မကျူးလွန်တော့တာကြောင့်တော့အဲဆိုရင်ဝိရဒီတောပါအဲ့မှာသံပတ္တဝိရဒီနဲ့ပတ်သက်ပြီးတော့ဝိရဒီကိုရှောင်ကျင်တဲ့ပုဂ္ဂိုလ်တရားရနိုင်တဲ့ကျိုးတွေကအမေရဲ့အသက်ကိုပါကယ်နေပါတယ်။အဲဆိုတော့ဒီလိုတေဟုဖြစ်တော့တာတရားအားလုံးနဲ့ကြောက်မှုသားဖြစ်မှာပါ။မကြောက်ဘူးလားခံနေတယ်တရားမနာဘူးလားဖုံးတဲ့တောင်တည်လာပြီတချို့ဆိုရင်တရားတွေပဲဖုံးခေါ်လာတာဒါပဲဆက်တော့ဆိုတာအဲ့မှာသူ့အမေကယောဂဖြစ်တယ်။သေလောက်မဲ့ယောဂ။စမဲ့အသားကယုံသား။အဲ့မှာသူ့အကိုရနေတော့သူ့ညီကိုပြောလိုက်တယ်။အမေအသက်ကိုကယ်ဖို့ဆိုရင်တော့ငါတို့လုံးမဲ့ညက်တနည်းပဲရှိရင်ယုံတော့တန်းမှာပဲမရှာဘူးတော့။သူ့ကဘာလို့ဝါလို့ဝါမီတကယ်လဲ။မာရီယာကဆောက်တည်တာမဟုတ်ဘူးလေ။ဆောက်တည်တာမဟုတ်ဆိုတော့သူကသွားရှာတယ်။ရှာတဲ့အချိန်မှာအကိုမှမတွေ့ဘူး၊ညီမှတွေ့တယ်။ညီကယုံကိုဖမ်းမလို့လည်းယုံပါလား။ကြောက်တဲ့တတော်တယ်မှာကြောက်อ่ะကြောက်ဆုံးနဲ့တွေ့တယ်တုံပြီးတော့လေသိညာချစ်ချစ်ကြည်ကြဲတော့អលုံးမရဘူးចញ្ញានဲ့លលលំမရဘူးជុំอ่ะនិយាយចែកទៅဆိုတော့បាទဖြစ်ទៅទៅអីអាចដល់ដែរចောက်អំលុយင်តាចောက်អော်ដែរទេတဲ့ទៅតសាយលុយណាណាមកកអော်ងងွက်ទេတယ်ទៅសានអបងមិនសានដែរអីណាអឡាទៅតាតုံរាတွေ့ទៅទៅធ្នាមွားដែរពីတော့ទូយេសိတ်ក៏ប្លុបបោငါမေတဲ့နဲ့ဂျုံတဲ့ကိုလဲရမှာငါမေရှင်ပါမရှင်ပါမသေးရဘူးဒါမဲ့ဥစဉ်ဘာလဲလဲမှာဥစဉ်လို့ဆိုရင်စဉ်းစားကြည့်တပတ္တရံကိုအားကောင်းတာဒါအမေအသက်ကိုကဲနေတာတပတ္တဥစဉ်လို့ဆိုရင်အဲ့လိုဖြစ်မှာမဟုတ်ဘူးထင်တယ်ဒါဂျုံတဲ့ကောင်ဘာဖြစ်လဲအနိုင်ပါတိုက်ပြီးတော့အဲ့လိုသူအဲ့လိုမတွေးဘူးတနာစီကအနေနဲ့မတွေးမင်းလို့ပြီးတော့နားလည်မှုကမပေါ်လာတယ်။သူလည်းသိချင်မှာမဟုတ်ဘူးလေ။ငါမေမသိချင်လို့သူများသားကိုတန်လဲဆိုရင်တန်ဘူး။သူလည်းသိချင်မှာမဟုတ်ဘူး။သူမှပြောနိုင်စွမ်းမရှိဘူးလား။မစဘူးဆိုလို့သူ့ကိုပြောလိုက်တယ်။အိမ်ကလည်းပြန်ရတော့အဲ့မှာအကုန်လည်းပြီးတော့ဆူခန်းလာတော့အမေအသက်ထက်တန်ဖို့ရှိလို့လား။အမေမချစ်တဲ့သားပေါ့။ပြောခံမှာပဲ။သူ့ကိုလည်းအဲ့လိုပြောခံမှာပဲ။အမေကိုမချစ်တာကံကိုချစ်ရမှာလားအမေကိုချစ်ရမှာလားကံကိုချစ်တယ်ဒါမှမဟုတ်ဘုသူ့ကိုချစ်တယ်အမေကိုချစ်တယ်အခံမှာပဲဥစ္စာအမေကိုအရှိထင်ချစ်ရတယ်ကံကိုကြောင်းလိုက်ကိုစင်ကိုအဲ့ဒါကြောင့်ကြောက်ကံကိုကြောက်ရုံနဲ့ဒီလိုမေတ္တာနဲ့ပတ်သက်ပြီးတော့သူ့မှာအပြည့်ရှိတယ်ဆိုတော့တစ္ဆာဆိုပြတော့မဖြစ်တယ်ယောဂကြောက်တယ်တဲ့အခုခေတ်တော့များတော့ပါဒါဆိုမုတာဝါဒကိုရေလိုသုံးတဲ့ခေတ်ဆိုရင်စင်ပြီပြီးတော့သမာဓိနာဝိရဒိနဲ့ပတ်သက်ပြီးတော့လူတယောက်ရှိနေတယ်။သူကသီလရင်ထားတာ။တော်တဲ့သွားတယ်။စေဝကြီးမူရေကသူ့ကိုပတ်။အဲ့မှာသူဓာတ်ထောင်ပေးလို့။ဓာတ်ထောင်လိုက်ရင်မူရမတုံး။မြူရင်အကုန်မြူတာပဲ။သူပါပွဲတာနားပွဲသူခင်းဆိုင်ဘူး။မြူရခြင်းမြူမှာပဲ။အဲ့ပထမဓာတ်ထောင်ပေးလို့တော့ဗာဒရိယနဲ့ငါသီလရင်ထားပါလားတော့ဓာတ်ပိတ်ကမြူခံတာ။မူရမစိတ်ကိုပေါ်လဲမသိဘူး။မမြူတော့ဘူးလေမမြန်တဲ့ကံမျိုးပြောတာအဲဥစ္စာကံမြန်တဲ့ပုံကိုဘယ်လိုပြောလဲမရဘူးဒါကြောင့်ဘုရေကြည့်တာကပန်ပတ်တာပဲတိလာယူထားသည့်ဖြစ်စေမြူထားသည့်ဖြစ်စေဥစ္စာကိုဂီးမဆိုင်ဘူးဂီးဆက်မှာပါပဲကြုံလာတဲ့အချိန်မှာရှောင်နိုင်ဖို့ပဲအဲ့ဒါရေးကြည့်ဆုံးတယ်ငါတိလာယူထားမှာတော့ဆိုင်ဘူးတန်ပတ်တာဝိရဒိရှိတဲ့အတွက်တိလာယူသည့်ဖြစ်စေယူသည့်ဖြစ်စေကိုယ်ရဲ့စိတ်နဲ့ရှင်းရှင်းနဲ့ဘဝကိုဖြတ်သန်းသွားမယ်ဆိုရင်ဥစဉ်တို့လိုချင်တဲ့ပတ်နိုင်ရှောင်းပါမယ်။ဒီလိုပြီးတဲ့နောက်နောက်တစ်ပတ်ဥစဉ်တို့ဂရုတိနဲ့ရောပြန်စပြရအောင်နော်။အဲဆိုရင်ဒီနေ့ဂရုတိ3ပါးမှာခဏရထားလိုက်ပါနော်။
Lord.